ကျေးဇူးတော်ရှင်အေဃမဟာပန္ဒိတာမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဥချစ်ဆွေဓမ္မယုံကြည်ဘော့တွင်9ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောစိတ်71မျိုးရှုပွားနည်းတရားတော်ကိလေသာအပူဓာတ်တွေလည်းပိန်းနေဟောဒါနိဗ္ဗာန်လို့ဆိုတာပဲကိုနိဗ္ဗာန်ဆိုတာဒီဒုက္ခမရှိရကိုလည်းနိဗ္ဗာန်ကိလေသာငြိမ်းအေးတဲ့နေရာကိုလည်းနိဗ္ဗာန်ဆိုတော့နိဗ္ဗာန်ဆိုတာအစိုးတစ်ခုမှဘာကိုကောင်းကြီးပဲဆိုတာဘုန်းကြီးတွေအရမ်းမတွေသုံးပြချက်ချတာမှန်ပါဗျာအဲ့ဒီနိဗ္ဗာန်ကိုရကြမှာလေတပည့်တွေရောက်ချင်ပါတယ်ဆိုလို့ရှိရင်နိဗ္ဗာန်ကိုမူတည်ထားနိဗ္ဗာန်မူတည်ပြီးကြရတော့ရကြမှာလေရောက်ချင်ပါတယ်လို့တရားဓမ္မတွေကတောင်းတာပြီးကြလာနေ냐ဆိုလဲရရရရောက်ကြောင်းလမ်းကောင်းကိုမတွေ့သေးလို့ရှိရင်ဖြင့်ညီဒီနီးနေမှရောက်လိမ့်မယ်ဆိုတဲ့ဥစ္စာမအောင်မိပါနဲ့မှန်ပါပါဘုရားဒါပြန်နိဗ္ဗာန်ဆိုတာရရရကြောင်းနေရာဌာနတော့ဟုတ်ပါရဲ့ရရရကြောင်းဖြစ်တဲ့အမြင်မျိုးလမ်းမတော်မျိုးဒါကမတွေ့တဲ့ကာလပတ်လုံးဟာသိရှာရပြီလို့ဆိုလို့မရသေးတော့ဒါကြောင့်ဘုရားဓမ္မတို့မာရိတိတုံမှာနိဗ္ဗာန်နဲ့အနည်းဆုံးတရားဟာဘယ်လိုလုံးလို့မဲလို့ရှိရင်ဘုရားဓမ္မရဲ့သူတမာရိတိတမာသင်္ကပ္ပဆိုတဲ့အမြင်မှန်ကြည့်တတ်တဲ့တမာရိတိအမြင်မှန်ကိုပြရတတ်တဲ့တမာသင်္ကပ္ပဒီနှစ်ခုဟာသိအရေးကြီးတယ်လို့မှတ်ထားကြပါမယ်။မှန်ပါဗျာ။တမာရိတိကမြင်တတ်တဲ့တရား။တမာသင်္ကပ္ပကအဲ့ဒီမြင်အပ်တဲ့တရားကိုမြင်တတ်တဲ့တရားကိုအမှန်ကန်ပြတတ်တဲ့တရားလို့မှတ်ပါ။မှန်ပါဗျာ။ဒါဖြင့်တမာရိတိတမာသင်္ကပ္ပသည်ဒေဂရမတို့နိဗ္ဗာန်ရောက်ရှင်တဲ့ပုဂ္ဂိုလ်ဒီနှစ်ခုမရသေးလို့ရှင်းဖြင့်ဒီနည်းနဲ့မှနိဗ္ဗာန်ကိုမမြင်လည်းမမြင်နိုင်ဘူး။ရောက်လည်းမရောက်နိုင်ဘူးဆိုတာသေသေးချာချာမှတ်ပါမှန်ပါပါဗျာဒီကမှာတမာရိတိတမာသင်္ကပ္ပရေးရှိမှန်ပါပါဗျာအဲ့ဒါမနေ့ကပြောခဲ့တာတမာရိတိတလုံးနဲ့ဒီနေ့တမာသင်္ကပ္ပဖြစ်လျက်ရတာဘာတုံးဆိုတော့ဦးသူတို့ခွဲလို့မရလို့လို့ဥပအောင်ကမှတ်လိုက်တာပေါ့မှန်ပါပါဗျာဃာရမတွေပဲလို့မှတ်ကြမှန်ပါပါဗျာခွဲလို့မရလို့လို့ပြညာမဲ့ခင်ဆိုတဲ့ဥစ္စာခွဲလို့မရဘူးတမာသင်္ကပ္ပကမျက်မှန်နဲ့တူတယ်တမာရိတိကမျက်လုံးနဲ့တူတယ်မြတ်မုန်နေရလို့ဆင်မြတ်မှအကူညီကောင်းကောင်းတော့အမြင်မှန်တယ်ဆိုတော့ဥစ္စာဥက္ကမောင်ညံ့မို့မလို့ပါဘူးဟုတ်ပါပါဗျာဒါကြောင့်ဘုံမသိမြင်တဲ့နိဗ္ဗာန်ဒုက္ခကတဲ့ကင်းခြင်းနဲ့နိဗ္ဗာန်ကိုရောက်လေရောက်ချင်ပါလေရလေရကြံပါလေဆိုလို့ရှိရင်အနည်းဆုံးမှာအနည်းဆုံးကိစ္စတမာရိတိတမာသင်္ကပ္ပမရရအောင်ရက်ဆောင်ရတော့မယ်မှန်ပါပါဗျာသဘောကျပြီနော်မနေ့ကတိုင်တော်ပဲတို့သလိုရဖြစ်ပင်းနေတယ်ဆိုတာဘဝရင်တော့မှားရလိမ့်မယ်။မှန်ပါဗျာ။ကောင်းပြီ။ဒါပြန်သမာဓိသမာသင်္ကပ္ပကိုရမှသာလင်လဲ။နိဗ္ဗာန်ကိုမြင်နိုင်မယ်။ပြရတတ်တဲ့တရားနဲ့မြင်တတ်တဲ့တရားပေါင်းမိမှသာလဲမြင်နိုင်ရောက်နိုင်မယ်ဆိုတဲ့ဥစ္စာဥက္ကမောင်ညင်းဖို့မလိုတော့ဘူး။မလိုပါဘူးဗျာ။ကောင်းပြီ။အမှန်တရားကြီးနေနော်။ကြီးပါလား။ဒါကြောင့်နိဗ္ဗာန်တော်မြေပုံကိုယနေ့ထပ်ပြီးကြလားဟောတာ။အလောက်ပါပြခြင်းလို့လို့ဒကာဓမ္မတွေမှတ်ကြကြပါ။မှန်ပါဗျာ။အလောက်ပါပြရအောင်လို့ကောင်းနေတာဖြင့်နေရာဓမ္မတို့တမာရိတိတမာသင်္ကပ္ပဒီနိဗ္ဗာန်နဲ့အနည်းဆုံးရောက်ကြုံတရားမှန်ပါပါအဲ့ဒီရောက်ကြုံတရားကိုပြီးရတော့ခန္ဓာကိုယ်ထဲမှာဖြစ်ဖြစ်စေခြင်းပါတယ်ဒီညာမျိုးဒီအကြံမျိုးဒီညာနဲ့ဒီကြံဒီကြံဆိုတာတမာသင်္ကပ္ပဒီညာဆိုတာကတမာရိတိဒီကြံနဲ့ဒီညာကိုတပည့်တော်ဖြင့်ဖြာအလွန်ပြည့်စုံခြင်းပါတယ်ဘာကြောင့်လဲသူမပါနိဗ္ဗာန်မဟုတ်ပါလားနိဗ္ဗာန်လည်းမမြင်နိုင်ပါလားနိဗ္ဗာန်သွားလာလည်းမဖြောင့်သေးပါလားဆိုတာဥက္ကမောင်သိကြတယ်เนาะဟုတ်ပါဘူးဒါပြန်ဒီနှစ်ခုကိုပြည့်စုံမြင်လို့ရှိရင်တရားဓမ္မတို့တရားနာပြီးနှလုံးသွင်းမှန်ရမယ်ဟုတ်ပါဘူးတရားနာပြီးတော့ဟုတ်ပါဘူးတရားလည်းနာကြရမယ်နှလုံးသွင်းလည်းမှန်ကြရမယ်ဘာလို့ရမလဲတရားနာပြီးနှလုံးသွင်းမှန်ကြရမယ်ဆိုတဲ့ဥစ္စာတရားဓမ္မတို့အခုရေးကြည့်တဲ့ချက်ကိုပဲပြောဆိုနေပြီဆိုတာမှတ်ထားတာပေါ့ဥပါတော့ကမှန်ပါပါ
တရားမနာပဲနဲ့နှလုံးသွင်းမမှန်ပဲနဲ့တော့ဖြင့်တမာရိဋ္ဌိသိဟုသောအမြင်မှန်တမာသင်္ကပ္ပသိဟုသောအကြံကောင်းကိုရမယ်မဟုတ်ဘူးမှန်ပါပါဘောက်တော့အကူအညီကင်းနေတာကိုမှန်ပါပါတပတ်ကြလားကျပါပါအကူညီပါဖြစ်နေပါတယ်ကျင့်နေပါဗျာဟောတစ်ခုနဲ့တစ်ခုဆိုတာအကြောင်းပြောပြန်ဆက်ဆက်ပြီးဒီကလာကူညီမှုရှိမှသာရင်ကာယကဝေမသင်္ကန်းနဲ့ကာယေကတက်ခြင်းလို့ဥပအောင်ဖြစ်ပါဖြစ်ပါဗျာအာကာယပင်ကြတက်ခြင်းလို့လို့ဖြစ်ပါဗျာဩတော်ပြန်သူ့အကြောင်းနဲ့သူကျဆက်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 ပြီးသွားရတော့တယ်ဆိုတာဒကာရမတွေသေချာမှတ်ထားပါမှန်ပါဗျာဒါဖြင့်တရားနာပြီးနှလုံးသွင်းမှန်ဘူးတရားနာပြီးနှလုံးသွင်းမှန်မှအမြင်ကောင်းနဲ့အကြံကောင်းရအမြင်ကောင်းအကြံကောင်းရမှသာလည်းလေမြင်ရဌာနနိဗ္ဗာန်ကိုတွေ့ပြီးဒီကလာခင်ဗျားတို့စွတ်တို့ဤဒုက္ခခတ်သိကင်းခြင်းအဘူဇတ်တွေသိတဲ့နိဗ္ဗာန်ကြီးကိုကိုယ်ပိုင်ကိုယ်ဆိုင်ဖြစ်နေရကြတော့မယ်ဆိုတာသိသိချာချာမှတ်ပါမှန်ပါပါတောင်းပြီဒါဖြင့်ဓမ္မတို့တရားနာပြီးနှလုံးသွင်းမှန်မှဆိုတော့ဘယ်လိုနာမှဘယ်လိုနှလုံးသွင်းမှန်မယ်ဆိုတဲ့ဥစ္စာကလည်းဥက္ကမောင်ရေးကြည့်တာပြန်ပါပါမကြည့်ဘူးလားကြည့်ပါပါအဲ့တော့တရားဓမ္မတို့သုံးညတာတရားနာရမှာဗာတရားနာရမှာသုံးညတာတရားနာရမှာတရားဓမ္မတို့ဗာတရားနာရမှာသုံးညတာတရားနာရမှာဆိုတော့တော့အရေးကြီးပါလားဥက္ကမောင်တော့အရေးကြီးတယ်ကြည့်ပါခင်ဗျာတရားတော်မဟုတ်သေးဘူးဆိုတဲ့လေးပဲပေါ်သွားပေါ်ပါဗျာမပေါ်လာဘူးလားပေါ်ပါပါသုံးယတတရားလည်းနားရမှာဆိုတော့သုံးယတဆိုတာဘာတော့ဆိုလို့ရှင်ဖြင့်ခန္ဓာကိုယ်ရောမှာရုပ်နဲ့နာရှိတယ်ဓာတ်တွေပရမတ်တွေမရှိလားဗျာရှိပါပါအဲဓာတ်တွေပရမတ်တွေမြင်ရမယ်ပုဂ္ဂိုလ်သတ္တဝါမဟုတ်ဘူးဓာတ်တွေနဲ့ပရမတ်တွေပဲခန္ဓာရဏဓာတ်တွေပဲမဆုံးနိုင်ကြဘူးဟုတ်ပါပါချုံးရရင်ဒုက္ခသစ္စာတွေပဲလို့ပေါ့အဲ့ဒါဒုက္ခသစ္စာတွေပဲလို့ဆိုနိုင်ကြလို့ရှိရင်ဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေနိုင်ဗေနင်းကမှာပုဂ္ဂိုလ်တ attva ဝင်ရှုပ်လို့မရတော့ဘူးမရပါဘူးဗျာရသေးရလားအဲ့ဒါပုဂ္ဂိုလ်တ attva ဝင်မရှုပ်ရအောင်ပုဂ္ဂိုလ်တ attva ဝင်မရှုပ်ရအောင်ပုံမြတ်ဖြစ်တဲ့တရားကိုဆရာကလည်းဟောဒကာဓမ္မတွေကတော့အော်ပုဂ္ဂိုလ်တ attva မရှိကြအောင်အမှန်ကန်သိမယ်ဆိုလို့ရှိရင်ဖြင့်သုံးမြတ်တရားနာရသုံးမြတ်တရားကြောင့်ကိုနှလုံးသွင်းမှန်ပေးမှန်ရပါတယ်နှလုံးသွင်းမှန်လို့အမြင်မှန်ကြံကောင်းရပါအမြင်မှန်ကြံကောင်းရလို့ရှိရင်ဒုက္ခကသင်ကင်းခြင်းနဲ့နိဗ္ဗာန်ဒီလိုကအပူရအလောင်ဓာတ်တွေဤကြီးရအရဖြစ်တဲ့နိဗ္ဗာန်ကိုလည်းဥက္ကမောင်ရမရမရှိပါဘူးမှန်ပါပါဒါကြောင့်ဒါနိဗ္ဗာန်သွားမြေဘုံဆိုပြီးကာလဒကာရမတို့ပြထားတယ်နော်သုံးမြတ်ကနေပြီးကာလနှလုံးသွင်းမှန်သွားနာမနဲ့မောင်းသွားပြီလို့ရှင်မယ်နှလုံးသွင်းတဲ့အတိုင်းနဲ့အမြင်မှန်တဲ့အကြံကောင်းကိုလက်ကင်ထားအမြင်မှန်တဲ့အကြံကောင်းလက်ကင်ထားမှသာလင်းနဲ့မြင်ရဌာနရောက်ရဌာနဖြစ်တဲ့နိဗ္ဗာန်ကိုဒကာဓမ္မတို့ဆုမတောင်းမင်းနဲ့ပြည့်မယ်သဘောပါကြအားပါကြတော်တော်ရည်ကြီးတယ်တော်တော်ရည်ကြီးတယ်လို့သေသေချာချာမှတ်ကြပါကမ္ဘာမနေ့ကတိုင်းမှာနော်မနေ့ကတိုင်းမှာနည်းနည်းချင်းချင်းဖြည့်ဆွတ်တာပဲလို့မနေ့ကရေးထားတဲ့ပုဂ္ဂိုလ်များဒီတိုင်းမှာမှတ်ထားကြပါတဲ့။ကောင်းပြီဒါဖြင့်နိဗ္ဗာန်ရောက်ခြင်းသုံးညတတရားကိုနှလုံးသွင်းမှုကစားလိမ့်မယ်နော်။မှန်ပါဗျာ။သုံးညတတရားကိုနားလို့မယ်။သုံးညတတရားနှလုံးသွင်းမှသာလျှင်နေရကြတော့မယ်ဆိုတဲ့ဥစ္စာဖြင့်ရှင်း။တော့ဖြစ်လို့ဒီသုံးညတတရားကိုဟောရပါလိမ့်မလဲလို့ဆိုတော့ကဘာသဒိဋ္ဌိကဆိုတဲ့အတိုင်းဒိဋ္ဌိကြီးကတတံတရားလုံးကြီးဆိုးလာတော့သူမကွာလို့ရှင်ဖြင့်နိဗ္ဗာန်မရောက်နိုင်ခြင်းကြောင့်သုံးညတမြန်မာဒိဋ္ဌိရှင်းတယ်မှန်ပါပါရှင်းရရှင်းပါဗျာဒါလည်းတော့သုံးညတဒိဋ္ဌိမှန်ပါဗျာဘာကြောင့်သုံးညတအရေးကြီးတယ်ပြောတာပေါ့ဘယ်အရမလို့ဒါကြောင့်သုံးညတအရေးကြီးတယ်ပြောတာပေါ့သုံးညတမမြင်ဒိဋ္ဌိဘယ်မှမရှင်းဘူးပုဂ္ဂိုလ်တ attva ရှင်းနေတာမနာပါဘုရား။ဒုညတမင်းဘုရား။ဘုဂဝတ္တဝါထင်းနေလေရှင်ဘယ်တော့မှဒကာဓမ္မတွေဒိဋ္ဌိကမကွာတော့ကြောင့်အောက်ဆုံးမဲ့သောတာပန်တော့မရတော့ပါဘူးဆိုတာဆုံးဖြတ်ချက်ချလိုက်ပါတော့။မနာပါဘုရား။ရှင်းကြလား။မနာပါဘုရား။ကောင်းပြီ။ဒါဖြင့်ဒုညတမင်းဒိဋ္ဌိမရှင်းပါဘူး။ဘယ်လိုမှတ်ကြမလဲ။ဘုရား။ဒိဋ္ဌိမရှင်းပါဘူးဘုရား။ပဉ္စတမမြင်ဒိဋ္ဌိမရှင်းပါဘူးဆိုတာလေးကိုလေးလေးဆဆမှတ်ထားပါလို့ဥပအောင်တို့သတိပေးလိုက်ခြင်းမှန်ပါပါဗျာဒါဖြင့်ဓမ္မတို့ပဉ္စတဆိုင်အောင်ဖြင့်ယနေ့ပ
ပြောမှပဲကြိုက်တော့မယ်မှန်ပါဗျာကဲဒါဖြင့်ဓမ္မတို့နိဗ္ဗာန်ကနေဘုရားဖြင့်ဒီလမ်းတိုင်းလျှောက်ရလိမ့်မယ်မှန်ပါဗျာသုံးမြတ်တဖြစ်အောင်တင့်နံပါနှလုံးသွင်းမအောင်တင့်နံပါဗျာအမြင်မှန်နဲ့အကြံကောင်းပြုအောင်တင့်နံပါဗျာအဲဒီသုံးမျိုးပြည့်စုံလို့ရှိရင်နိဗ္ဗာန်ကိုရောက်ပြရစီလို့လည်းမဆိုနဲ့တော့ရောက်မှာမှန်ပါဗျာရပြရစီလို့လည်းမဆိုနဲ့ရမှာပဲဒုက္ခသိမ့်မြရစီလို့လည်းမတောင့်နိုင်နဲ့သိမ့်မြမှာပဲအပူငိမ့်မြရစီလို့လည်းမတောင့်လာပါနဲ့အပူငိမ့်မှာပါပဲရှင်းမလားရှင်းပါဗျာဒါပြန်နိဗ္ဗာန်သားမြေဘုံဟာဥက္ကမောင်းဆွဲရပါလားဆွဲရပါဗျာဘောင်းကြီးဒါနဲ့ဒီမြေဘုံပြောက်ရင်နိဗ္ဗာန်မရောက်နိဗ္ဗာန်ဘုံရောက်ရင်နိဗ္ဗာန်မရောက်ပါဘူး။နိဗ္ဗာန်မရောက်တော့ဘူးဆိုတာတခါတည်းမှာနိဗ္ဗာန်မရောက်ရင်တပည့်တို့ဘယ်လိုများနေရမလဲ။အိုးတရားဓမ္မတို့တော်တော်ကြားရရှိရတယ်။ချွတ်တို့ဤချွတ်တို့စားဖို့ဘောပေါက်မှတ်ပါ။ယူရပါတော့ဆိုချွတ်တို့မြစ်เสียလို့ပတ်ထားတယ်။မှန်ပါဘူး။မီးရပါတော့ချွတ်တို့ဤလောင်ချွတ်တို့လောင်ပေးရတယ်လို့မှတ်ထားလိုက်။အောင်ငယ်ရတယ်ကဘာလို့ဖြစ်လို့အိုးချွတ်တို့လှည့်ပတ်ပြီးဒီကလည်းအဲ့ဒီမှာရောက်ပြီးခံစားဖို့ပဲ။မဆုံးနိုင်ဘူးလားအပေါ်မှာဘုဂုံဒီနတ်ပြည်ကဘုံနေမရှိဘူးလေရှိတယ်တရားဓမ္မအဲ့ဒါအပေသွားဖို့ဘုံနေမှန်ပါဘုကမဘယ်ကြိုက်ဆုံးဘယ်မှမကောင်းလို့ဆိုတာသဘောကျရရှင်ပါဘုအဲ့ဒါဒီမြေပုံပြောက်တဲ့ပုဂ္ဂိုလ်တို့ဤမျက်စိလည်းဌာနတွေလို့မှတ်လိုက်စမ်းမှန်ပါဘုမြေပုံပြောက်သွားတယ်နဲ့မျက်စိလည်းပြီးဥပါရင်ရောက်ချင်တဲ့စီရောက်မှန်ပါဘုတခါတလေတက်တော့သမထဆရာနဲ့တွေ့တော့ဇမပြင်းများမသာရေးရရောက်သွားလိုက်သေးမှန်ပါဗျာ။တော်ကြလား။ဒါကြတဲ့ဒိဋ္ဌိမခွာတဲ့အခါကျတော့အပယ်လေးပြားမများရောက်ပြီးတကလားတွားလိုက်သေး။မရောက်ဘူးလား။ရောက်ပါဗျာ။အဲ့ဒါသုံးမြတ်လက်လွတ်လိုက်တာဥက္ကမောင်းနိုင်တာဗျာ။နားပါလားဗျာ။အားလုံးကရမလေးဘာလက်လွတ်တာအနာဆုံးလဲ။မှန်ပါဗျာ။အဲဒါကြောင့်သုံးမြတ်လက်လွတ်လို့ရှိရင်ဖြင့်နိဗ္ဗာန်သွားမြေပုံပျောက်ပေါ့။မှန်ပါဗျာ။နိဗ္ဗာန်သွားလမ်းစဉ်ပျောက်ပေါ့။နိဗ္ဗာန်သွားဖို့ရကိုယ်ပိုင်ဖြင့်မရှိတော့ဘူးဟာဒီလိုပဲဆုံးဖြတ်ချက်ချလိုက်ပါတော့မှန်ပါဗျာဒါအပြောကောင်းလို့အရေးကြီးတာလားအမှားဖြင့်အရေးကြီးတာလားဆိုတာဒကာရမတွေပဲဆုံးဖြတ်ချက်ချပါမှန်ပါဗျာသုံးရတော့ပြောရင်ဒိဋ္ဌိပေါ်ပေါက်လာမယ်မှန်ပါပါဗျာဒီကမှာဘာပေါ်လာမလဲဒိဋ္ဌိပေါ်ပါပါဒီကဏ္ဍငါးပါးကိုခန္ဓာငါးပါးမဟုတ်တော့ပါဘူးဒါပုဂ္ဂိုလ်တ attva ဖြစ်လာတယ်ဆိုတော့ဒိဋ္ဌိရောက်ပြီမှန်ပါမရောက်သေးဘူးလားရောက်ပါဗျာဒိဋ္ဌိရောက်လို့ရှိရင်ပြန်ငါ့ကောငါ့ဟာဆိုပြီးကလငါတန်းငါမြနာမစောင့်နိုင်မှုဆိုတော့တဏှာဒိဋ္ဌိနဲ့ပဲအပေပဲသွားဖို့ပဲရှိတော့တယ်မရှိပဲဘူးလားရှိပါတယ်အဲ့ဒါကြောင့်ဘုရားဓမ္မတော့သုံးရတပြောက်ကလေးကမြေပုံစပြောက်ပါနိဗ္ဗာန်ကမြေပုံစပြောက်ပေါ့လို့ဒကာရမတွေသေချာမှတ်ပါရှင်းပြီနော်ရှင်းပါတယ်ဒါပြန်ဒကာရမတို့သုံးရတတော့အရေးကြီးတာဖြင့်ရှာလို့ပဲမတွေ့တော့ပါဘူးမှန်ပါပါပေါ်ကြပါပေါ်ပါပါဘာရေးကြီးတော့သုံးမြတ်တရားလည်းတရားဓမ္မတို့သူပေါ်သူကအလိုလိုပေါ်လာရင်မောင်းမင်းနဲ့တရားနာပြီးနှလုံးသွင်းမှမှန်ပါဗျာတပည့်ကြပါဗျာတရားနာပြီးနှလုံးသွင်းမှလည်းသုံးမြတ်မြင်တဲ့ဓမ္မဒိဋ္ဌိနဲ့ဓမ္မသင်္ကပ္ပကလာတာမှန်ပါဗျာအဲ့ဒီတော့လောကီသုံးမြတ်မြင်မှလောကုတ္တရာသုံးမြတ်နိဗ္ဗာန်ရောက်မှမှန်ပါဗျာဘုသမောရိပ်မိရိပ်မိပါဗျာလောကီကကသုံးမြတ်ဖြစ်ပါမှမှန်ပါဗျာလောကုတ္တရာသုံးညတနိဗ္ဗာန်ရောက်မယ်မှန်ပါဗျာနိမောရောက်စီအောင်မြင်သေးရဲ့မြင်ပါဗျာအဲဒါဖြင့်နိဗ္ဗာန်လည်းသုံးညတလောကီလည်းသုံးညတပဲနိဗ္ဗာန်သုံးညတကတော့ဖြင့်တရားဓမ္မတို့ပုဂ္ဂိုလ်တ attva လုံးရဟံပံတဏ္ဍာနမိတ်ကင်းစိတ်တဲ့သုံးညတမှန်ပါဗျာနော်ဒီဥစ္စာကတော့လုံးရတဏ္ဍာနရှိရဲ့ပုဂ္ဂိုလ်တ attva ပြောက်တဲ့သုံးညတမှန်ပါဗျာသုံးညတနှမျိုးလို့မှတ်လိုက်ကြပါပုဂ္ဂိုလ်သတ္တဝါပြောက်သွားတဲ့သုံးရတယုံနာအဲ့ဒါအဲ့လိုမျိုးနော်ပုဂ္ဂိုလ်သတ္တဝါပြောက်ပြီးကြလဲယုံနာရှိနေတယ်လဲသုံးရတယုံနာမှာမရှိတဲ့သုံးရတကနိဗ္ဗာန်ယုံနာရှိပြီးဒီကလနေတဲ့သုံးရတကသုံးရတတက်တက်လို့မှာဒါပဲနိဗ္ဗာန်သုံးရတနဲ့ယုံနာသုံးရတနဲ့လဲတခြားစီလို့မှာရှင်းမင်းနော်တော်တော်ရေးကြီးနေတယ်ကိုမြတ်ရှေရ။မှန်ပါဗျာ။တော်တော်ရေးကြီးနေတယ်တဲ့။သုံးညတာချင်းခွဲလိုက်တယ်လေဥက္ကမောင်ယနေ့ကျင်납ပလား။ကျင်납ပါဗျာ။ယုံနာနေလို့သိရတဲ့သုံးညတာကတော့ဒကာဓမ္မတို့ယုံနာတော့ရှိနေတာပုဂ္ဂိုလ်တ attva သာစိတ်သုံးလို့။မှန်ပါဗျာ။တပည့်ကြ။ကြပါဗျာ။နိဗ္ဗာန်သုံးညတာကတော့ယုံနာပါစိတ်သုံးပြီးဒီကလာသုံးညတာဖြစ်ရပါတယ်။မှန်ပါဗျာ။ဥက္ကမောင်ရေးမိ။ကျင်납ပါဗျာ။ဥပါရဏရေးမိပြီ။သုံးရတနှမျိုးထူးခြားပါ။မှန်ပါဗျာ။အဲဒီလိုမှတ်ထားတော့မှဩော်ဒါဖြင့်ယ
ယုံနိုင်မှာသုံးရတမဖြစ်ခဲ့သူရှိတာနိဗ္ဗာန်ဒီတော့သုံးရတနိဗ္ဗာန်ကိုဘယ်မှာသာလဲရောက်နိုင်စရာအကြောင်းရှိတော့မလဲဆိုတာလေးသက်ဆိုမှလားမှန်ပါပါဗျာပေါ်ကြပေါ်ပါဗျာဒီကမဒီချက်ကလေးကသိရေးကြည့်ပါလေမှန်ပါနောက်ကတည်းကရမရေးဒီချက်ကလေးကသိရေးကြည့်ပါလေဆိုတာကိုပညာရှိတဲ့လူကပြောတော့ပညာမဲ့တဲ့ပုဂ္ဂိုလ်ကအင်းတမညာရေးရလို့ဆိုပြီးမမမသားပဲမနေလိုက်ပါနဲ့လို့သတိပေးလိုက်မှန်ပါဗျာသောမေရဝံသမ္မတသမ္မတအစနိဗ္ဗာန်လမ်းစပဲသမ္မတတို့ရဲ့နိဗ္ဗာန်လမ်းစတွေ့ပြီသမ္မတမတွေ့ရင်နိဗ္ဗာန်နိဗ္ဗာန်လမ်းစကိုမတွေ့နိဗ္ဗာန်မြေပုံအစကပြောင်းအစကပြောင်းနေတော့တယ်ဆိုရဲဥက္ကမောင်ရောက်เสียတော့မြင်ပါဦးရှင်းညတောင်းပြီဒါဖြင့်ဒကာဓမ္မတို့အော်ခမန်းငါးပါးရှိတိုင်းကပြပါပြီဒကာဓမ္မတို့ရှိတိုင်းကဘာတွေပြနေပါ့ခန္ဓာငါးပါးပြအာနာစံပါဆိုတဲ့ဒါပဲဓာတ်ဆက်ရှိပါဆိုတဲ့ဒါပဲလို့ပဲဆုံးခဲ့ရခြားပြီးကလာထားလိုက်တော့ဩယုတ်တရားကြည့်လိုက်ပြန်လိုက်ရှင်လားနာမဟုတ်ပြဘူးဝေနာကြည့်လိုက်ရှင်ခံစားမှုသင်ညာကြည့်ရင်မှတ်မှုသင်္ခါရကြည့်လိုက်ပြန်တော့ရှေ့ဆော်မှုဝิญဉ်ကြည့်ရင်တော့သိခုသူ့ဟာလေးနဲ့သူ့လုပ်ခင်းနဲ့သူဟာလားဥက္ကမောင်ကြီးမှန်ပါဗျာရုပ်တရားကြည့်တာလဲပေါက်ပြန်မှုပေါ့ဗျာဝေဒနာကြည့်တော့ခံစားမှုပညာကြည့်တော့မှတ်မှုသင်္ခါရကြည့်တော့သိစားမှုဝิญဉ်ကြည့်တော့သိမှုပေါ့အင်းပုဂ္ဂိုလ်တ attva တွေထဲမှာပါသေးပါဗျာသူ့လုပ်ခင်းနဲ့သူလုပ်ကြတာပဲရှိအင်းပုဂ္ဂိုလ်တ attva မှာစိတ်သုံးနေပါပေါ့လားဒီဒီမျိုးသိတာတော့ပုဂ္ဂိုလ်တ attva စိတ်သုံးသွားပါပုဂ္ဂိုလ်တ attva စိတ်တယ်ဆိုတာပုဂ္ဂိုလ်တ attva မရှိဘူးသုံးကြတယ်ဆိုတာပုဂ္ဂိုလ်တ attva ကိုဒီထဲမပါဘူးယုံမကြသိတယ်သိတယ်ရောယုတ်ပြားကဖောက်ပြန်မှုပဲသူ့လက်ကဒွေနာခံစားမှုသင်ညာကမှတ်သားမှုသင်္ခါရကစိတ်ဆောင်မှုဝิญဉ်ကသူ့မှုဆိုတော့ဒါသူ့ကိစ္စလေးနဲ့သူ့လောက်တာသူ့လောက်ကြတာပဲပုဂ္ဂိုလ်တ attva ရောလို့ဆိုရရပါဘူးအဲပုဂ္ဂိုလ်တ attva ရောလို့မရတော့ပုဂ္ဂိုလ်တ attva ဒီလိုသိနေတဲ့ပုဂ္ဂိုလ်ကပုဂ္ဂိုလ်တ attva စိတ်သုံးသွားမှန်ပါပါဗျာ။ဒါပုဂ္ဂိုလ်သတ္တဝါစိတ်သုံးသွားတယ်ဆိုရဲဩဒါသုံညတပဲ။ပုဂ္ဂိုလ်သတ္တဝါစိတ်သုံးသွားတယ်သုံညတဆိုတာခန္ဓာငါးပါးသူ့လုပ်ကလေးလုပ်တာကိုသူသိနေလို့ရှိရင်ဒါသုံညတဆိုင်တယ်ဆိုရတာပဲ။မှန်ပါပါ။သူ့လုပ်လုပ်တာကသူသိပဲ။မှန်ပါပါ။ယုတ်တရားကသူဘာလို့နေလုံးခန္ဓာကိုယ်ထဲမှာ။ဟုတ်ပါပါဗျာ။ဒါခန္ဓာကဘောက်ပြန်တယ်သူ့လုပ်သူ့လုပ်တာပဲ။မှန်ပါပါ။အနာရဘောက်ပြန်ပြီသူ့လုပ်သူ့လုပ်တော့ကြောင့်သူဒီပုဂ္ဂိုလ်သတ္တဝါလုပ်မဟုတ်ဘူးယုတ်တမကြီးအလုပ်ပါပါရှင်းမလားရှင်းပါပါဝေဒနာကတော့ဘာလို့နေတယ်ခန္ဓာမဟုတ်လို့လုပ်နေတာပေါ့ပုဂ္ဂိုလ်တ attva ကလောက်တာလားဝေဒနာကလောက်တာဝေဒနာဒါကြောင့်ပုဂ္ဂိုလ်တ attva ဆိုတဲ့ယောက်ျားလုံးမိန်းမလည်းမဟုတ်ဘူးဓမ္မရေလို့ဖြစ်နေတော့တုံညတဓမ္မပဲပုဂ္ဂိုလ်တ attva မှာစိတ်သုံးတဲ့တုံညတဓမ္မပဲပါပါပေါ်လားပေါ်ပါပါပုဂ္ဂိုလ်တ attva စိတ်သုံးတဲ့တုံညတဓမ္မကြီးအလုပ်သင်္ကြန်ကဘာလို့နေတုံးမှတ်သားမှုနဲ့မှတ်နေတော့နာမတာသူမှတ်တာဟုတ်ပါရဲ့ဟုတ်ပါဘူးအဲတင်ညာလေးကမှတ်နေတော့ငါသူတင်ညာလေးလုတ်တဲ့အခါတင်ညာလုံးနေတယ်လို့ဒါတရားဓမ္မတွေကအထိမ့်မှတ်ထားလိုက်ပြီးသမဖြင့်ပုဂ္ဂိုလ်တ attva နဲ့ဆက်သွယ်သေးရဲ့မဆက်ပါဘူးဒါဖြင့်ဒါဒီပုဂ္ဂိုလ်တ attva စိတ်သုံးတဲ့အတွက်မပါတဲ့အတွက်သုံးမြတ်တာပဲမှန်ပါဗျာငါငေါ့ဆံမှစိတ်သုံးသွားမှန်ပါဗျာတပတ်ကြရှင်နာရုပ်ကမစုစောတိုက်တွန်းလာမှာတော့ဘာရှိသေးလဲမရှိပါဘူး။ဒါပြန်စုစောတိုက်တွန်းတဲ့အလုပ်ကိုကြည့်လိုက်တဲ့အခါကျတော့စေရနာကြီးအလုံးမှန်ပါပုဂ္ဂိုလ်သတ္တဝါနဲ့ဆက်သေးလားမှန်ပါဘူး။ငါလည်းဟုတ်ကြလားမှန်ပါဘူး။ငါသူတော်ဘာဟုတ်ကြလားမှန်ပါဘူး။ဒါကငါသူတော်ဘာမှစိတ်သုံးနေတဲ့စိတ်သုံးနေတဲ့သဘောပဲသိညာသဘောပဲလို့သိပြန်တော့လေသုံးရတဆိုင်ပြန်တယ်မှန်ပါပါဘုရား။ရှင်းမလားရှင်းပါပြီ။ဝိညာဉ်နဲ့ခန္ဓာရတဲ့ဓမ္မတို့သူ့မှုလို့သူလုပ်တာပဲမှန်ပါပါဘုရား။ဝါဖြူသေးလိုက်နေသေးလိုက်ကြောင်သေးလိုက်ကြားသေးလိုက်ပြီးရလို့ဘူးလေလောက်နေတာဘူးပါလေဝိညာဉ်နဲ့ခန္ဓာဝါစိတ်ပေါ်ပြာတရားဓမ္မတို့နော်အင်းသူကတော့သူ့မို့လို့ပဲသူလို့ဒီကာလနေတာသူ့မို့လို့လောက်တာဒီငါကလောက်တာလည်းမဟုတ်သူကလောက်တာမဟုတ်မိမကလောက်တာလည်းမဟုတ်ယောက်ျားလောက်တာမဟုတ်သားသမီးကလောက်တာလည်းမဟုတ်တော့ဓမ္မကလောက်နေတာဆိုတာဥက္ကမောင်ရှင်းနေပါဓမ္မကလောက်နေတာဆိုတော့ပုဂ္ဂိုလ်သတ္တဝါဒီထဲမပါပါဘူးမပါပါဘူးမပါတော့ကြောင့်သူသုံးမြတ်ဆိုင်ပြန်တယ်ပုဂ္ဂိုလ်သတ္တဝါမှာစိတ်သုံးပြန်တယ်လို့ဥပဒေကျင်းတ်ပလားကျင်းတ်ပါဗျာဒါဖြင့်ဒီလိုသုံးမြတ်ဓမ္မတွေတွေ့တဲ့အခါကျတော့ဩဒိဋ္ဌာတွေ့ကြင်လို့တွေ့ရတာလားတရားဓမ္မတို့တရားနာလို့တွေ့ရတာနှလုံးသွင်းမှန်လို့တွေ့ရတာပါနှလုံးသွင်းပါဗျာတရားမနာရင်လဲမနာပါဘူးနှလုံးသွင်းမှန်ရင်လဲမနာပါဘူးတရား
ာဆိုတာနှောင်းလုံးကမတည့်ပြန်လို့ရှိရင်လည်းသုံးမိသားရှောင်းသူမှန်ပါဗျာသူရပါမှန်ပါအေးဒါကြောင့်တရားဓမ္မတို့ဒီတရားမျိုးကိုဘယ်ဆိုင်ပြကြလားဩနိဗ္ဗာန်မြေပုံဟာသုံးမိသားကစရမှာနိဗ္ဗာန်အရောက်သွားကြလို့ရှိရင်ဒီမျိုးပုံသုံးမိသားကနေစဆွဲရမှာပါလားမှန်ပါဗျာရှင်းလားရှင်းပါဗျာဘယ်ကစဆွဲရသုံးမိသားကပါဗျာအဲသုံးမိသားကစဆွဲရတော့မဲလို့ဆိုတော့မှတရားဓမ္မတွေကခြေခြေနဲ့နဲ့ဩဒုတိယဖြုတ်လိုက်ဘူးငုတ်ကကိုတားမြင်နေတာကဒုတိယတားမြင်နေတာဒုတိယဖြုတ်လိုက်ကလေးကအဲနိဗ္ဗာန်လမ်းစာတွေ့ပြီမှန်ပါပါဘုံညတာဆိုက်တယ်ဆိုတော့ဥက္ကမောင်ကဒုတိယဖြုတ်လိုက်တာမှန်ပါပါတပည့်ကဘုံညတာဆိုက်တယ်ဆိုတော့ဘာဖြုတ်လိုက်ဒုတိယဖြုတ်လိုက်တာဒုတိယကနိဗ္ဗာန်တားတဲ့တရားကိုဒီတခါတည်းကတော့နာကောင်းစားတယ်ဆိုတော့ဝေဒနာငါထင်းတယ်မှန်ပါပါငါစိတ်ဆိုတော့စိတ်ကိုငါထင်းတယ်ဗျာဟမ်အာငါပြောတာမကြဘူးလားအဆရှိနေပြောပြန်တော့လေစေတနာကငါကျင်းသေးကြတာနေတာဟုတ်လားမှန်ပါအဲ့တော့ဓုနိဒုဘဝရဓမ္မရေဒီကငါငေါ့စားတော့ဝင်ရှုပ်နေတာဒီပုံမြတ်မပေါ်သေးရင်ငါငေါ့စားဝင်ရှုပ်နေတာပဲမှန်ပါဗျာဘယ်လိုဆုံးဖြတ်ချက်ကြမလဲငါငေါ့စားဝင်ရှုပ်နေရှင်ပုံမြတ်ကိုပြောင်းမှန်ပါဗျာဒါဖြင့်လောကီပုံမြတ်တောင်ပြောင်းနေတော့လောကုပ္ပယပုံမြတ်ဘယ်ကနေသွားတော့မလို့ဘာလဲဘာလဲမသွားနိုင်ကြဘူးအကန့်အကွက်တွေပါတော့ဆိုတော့ဆိုမသေးကြဘူးလားသိပါပါဗျာအဲ့ဒါတွေညံနန်းနဲ့ဒိဋ္ဌိချာချောင်းကြည့်တော့မှာအိုးနိဗ္ဗာန်စသုံးမြတ်ရမှာပါလားမှန်ပါပါဗျာနိဗ္ဗာန်လမ်းစသုံးမြတ်ရမှာဘုက္ကမောင်ပါရတော့နိဗ္ဗာန်ပါဗျာကြာကျင်းလိုက်ကြပါဗျာဓမ္မလိုက်လိုက်လည်းပြောနေတယ်ဆိုတာကိုသတိထားပါမှန်ပါဗျာဒါလိုလိုပြောလို့တော့ဖြင့်တခါတည်းတကူမြတ်ရှိလို့ရမှာမဟုတ်ဘူးမရပါဘူးမရဘူးတဲ့ဆရာလိုလိုပြောလို့လည်းမရဘူးခင်ဗျားတို့ကံတမအစိုးကြီးကလည်းတသံမြာတော်ဒီအမဲဆက်ကြီးကဘယ်တော့မှမဖြူခဲ့ဘူးမှန်ပါဖြူခဲ့လားဖြူခဲ့ပါဘူးအဲ့ဒီအမဲမဲကြီးကလေဖြူခဲ့ပါဘူးဘယ်တော့မှမဖြူခဲ့ကြဘူးအခုအဲ့ဒီအမဲဆက်ကြီးဖြတ်ပြီးတခါလာနေရတော့အမဲပြောင်မှသုံးညတာဖြစ်မှာကိုဗျာမှန်ပါဗျာတပည့်ကြလားအဲ့ဒါကြောင့်ဒါဖြုတ်ပြီးဒီကံလာနေတော့ဘုရားဓမ္မတို့ရုပ်တော်နဲ့ရုပ်ပေမှာပါဝေဒနာတွေ့ရင်လားသိညာတွေ့ရင်အင်းသင်္ခါရဆိုတဲ့စေနာတွေ့ရင်စေနာပဲမှသင်္ခါရပဲမှစိတ်တွေ့ရင်စိတ်ကလည်းမှထားတဲ့အခါကျတော့ဩဒါပုဂ္ဂိုလ်သတ္တဝါနဲ့ဘာမှမဆိုင်ပါလားသူ့သဘောနဲ့သူတွေပါလားဓမ္မသဘောတိုင်းဖြစ်နေတာပါလားဓမ္မတဘောတိုင်းဖြစ်နေတာပါလားလို့သိထားတော့မှဩငါချမ်းညက်တဲ့အသေးပဲရောက်ပါမှန်ပါဗျာပုဂ္ဂိုလ်တ attva ချမ်းညက်တဲ့အသေးပဲကိုမှန်ပါဗျာဩငါလည်းချမ်းညက်ပုဂ္ဂိုလ်တ attva လည်းချမ်းညက်လို့ရှိရင်ဖြင့်ခန္ဓာကိုယ်ရဲ့ရှိတာဒီကသုံးမြတ်တွေပါလားသဘောကျမှန်ပါဗျာခန္ဓာကိုယ်ရဲ့ရှိတာတွေပါတယ်ဗျာအဲ့ဒီသုံးမြတ်ကိုဘယ်လိုဟုံးနေတုံးဆိုတော့ပုဂ္ဂိုလ်တ attva ဆိုတဲ့ဒိဋ္ဌိကဖုံးနေမှန်ပါဗျာဘုဂ္ဂိုလ်တ attva ခြင်းနဲ့ဒိဋ္ဌိကဖုံးပြီးဒီကလာနေတဲ့တဲ့သုံးကြရလုံးလုံးပြောက်မှန်ပါဗျာဘုရားမောင်ရကြလားကြပါပါဘုရားကောင်းပြီဒါဖြင့်ခေရမတဲ့ဒီလမ်းကသုံးရတဲ့အစတွေ့လို့ရှင်ဖြင့်နိဗ္ဗာန်သွားမြေဘုံကြီးအဖြစ်ဒီကရမတို့အစကစပြီးဒီကလာတွေ့ပါဘောလို့မှတ်လိုက်ရင်ဖြင့်တို့မရောက်မှာတော့ပူဇော်မလို့တော့ပါဘူးဆိုတော့ပေါ်လာမှန်ပါဗျာပေါ်လာဘူးလားပေါ်ပါဗျာအေးဒါကြောင့်ကြက်ကြက်ကြီးစိတ်စားမှာဒီဥစ္စာမနေ့ကပြောပြီးညတာလေဒီနေ့အစိတ်ပို့ပြီးကြလားအလောက်ခွန်နဲ့သွင်းပြကြံလို့ခမောင်ပြရှာလာပြန်မှန်ပါပါဘုရားအနေအလောက်ခွန်ပြောမှကြံတော့နိုင်ရစိတ်သွားတယ်တရားဓမ္မတို့ဒီနေ့တော့ပြန်သူသူအလောက်ခွန်ကိုပဲနိုင်တဝက်နိုင်တဝက်လောက်ပြောရလိမ့်မယ်မှန်ပါဘုရားဒါကြောင့်တရားဓမ္မတို့နိဗ္ဗာန်မြေပေါ်မှာတည့်နှစ်သုံးနိဗ္ဗာန်သွားလမ်းဒီကားလဲဆိုလို့ရှိရင်သုံးညတရားနေပြီးကြလားနှလုံးသွင်းမှန်ဖို့သွားနှလုံးသွင်းမှန်ကနေပြီးကြလားအမြင်မှန်တဲ့အကြံကောင်းကိုရအောင်သွားလိုက်အမြင်မှန်တဲ့အကြံကောင်းရလို့ရှိရင်ဖြစ်ဥက္ကမောင်ဘူနဲ့တော့နိဗ္ဗာန်ရောက်ပေါ်ပါဗျာဆိုတော့ကလားဆိုပါဗျာကောင်းပြီဒါဖြင့်တရားဓမ္မတို့နေရကြပါပြီသုံးညတဆိုင်အောင်ချစ်တော့ဥပဒနာညာတွင်းကြဆိုတော့မှန်ပါပါဗျာသုံးညတဆိုင်အောင်ဘာတွင်းရတော့မှန်ပါပါဗျာအဲဥပဒနာညာတွင်းကြပါစို့ဆိုတော့ဥပဒနာညာတွင်းလိုက်နေတဲ့ပြင်နေတဲ့တရားဓမ္မတို့သုံးညတဆိုင်ပါတော့တယ်ဆိုတော့သုံးညတမဆိုင်သေးရင်ဥပအောင်ဒိဋ္ဌိဝင်နေတယ်ဒါဖြင့်ဒိဋ္ဌိမပြုတ်ခွဲနဲ့အနိစ္စဒုက္ခအနတ္တရှုနေလို့ရှိရင်ဘယ်နည်းနဲ့မှနိဗ္ဗာန်မရောက်ဘူးမှန်ပါဗျာဒိဋ္ဌိမပြုတ်ခွဲနဲ့အနိစ္စ
်နိဗ္ဗာန်မရောက်ဘာကန်းနေတဲ့တုန်းလို့မေးလို့ရှိရင်ဖြင့်သုံးမြတ်မဆိုင်ဖဲနဲ့သုံးမြတ်ကိုရအောင်ကမဟုတ်ခင်ဗျားတို့ကလည်းနှလုံးမသွင်းတော့ဒိဋ္ဌိကြီးကအပင်ခံနေတယ်ခန္ဓာငါးပါးပေါ်မှာဒိဋ္ဌိကဆွဲနေတယ်တပည့်ကြခန္ဓာငါးပါးပေါ်မှာဘာဆွဲနေလဲဒိဋ္ဌိကဆွဲပြီးခါလာနေတော့ဒိဋ္ဌိရှိရင်လည်းဝိပဿနာရှိနေတယ်ဝိသိကိစ္ဆာရှိရင်လည်းဝိပဿနာရှိနေလို့ရှိရင်အနုရာဒဆိုတဲ့ရဟန်းမှာလုံးဝမရလို့ဘုရားကောကဝိသိကိစ္ဆာရောဒိဋ္ဌိရောအတော်ရှုပ်ပြရဲ့သူနိစ္စဒုက္ခအနတ္တတွေတော့အမြင်သာတယ်မြင်ပြီးမရဘူးခန္ဓာဝရတိုင်းမှာအနုရတာတုတ်ဆိုရရှိပါဗျာ။အဲ့ဒါသာထားလိုက်ပါဦးလေကိုယ်ရင်ရုပ်တက်ဖို့ပဲသင်ပါဦးမယ်။ဒါနဲ့အပြင်နေရာဓမ္မတို့ခန္ဓာငါးပါးခန္ဓာငါးပါးလို့သိလို့ရှိရင်ပုဂ္ဂိုလ်တ attva စိတ်သုံးပြီ။ဒါရင်ဘာဆိုင်သွား။အဲသုံးမြတ်ဆိုင်သွားပုဂ္ဂိုလ်တ attva စိတ်သုံးသွားပြီတဲ့။ကောင်းပြီဒါကပုဂ္ဂိုလ်တ attva တော့စိတ်သုံးသွားပါရဲ့တဲ့။ပပ္ပတာတို့ခန်းနေမှာလဲစိုးရတယ်။ပါဗျာ။ကနငါးပါးရှိနေပြန်တယ်ဒါခိုင်မြဲတဲ့တရားများပြည့်နေသေးလားဆိုတော့ဘုရားငါတက်တရားပြုတ်ပြီးသေးတော့တပ္ပတာကခန်းနေမှာဆိုပါပါပါဘုရားဥပါရင်ဒီကူပြောတဲ့စကားလေးနှလုံးအရေးကြီးပါတယ်ပါပါပါဘုရားသုံးညတော့ဆောက်ရည်ကြီးကနေဒါရုပ်ဖဲဒါဝေဒနာပဲဒါသင်ညာပဲဒါစေရနာပဲဒါစိတ်ဖဲလို့တော့သိတော့သိရဲ့ပြည့်ဝင်ပညာတော့လဲတက်တရားလေးကြီးကတော့ပြုတ်ပါရဲ့ဒါကအပြစ်ကိုမပြပဲနဲ့ပြစ်တာကိုမမြင်မြန်လို့ရှိရင်တပ္ပတာခန်းနေပြန်ပါပါဘဂရခံနေပြန်တော့လေသူအောင်ကြီးမရပြန်ဒိဋ္ဌိပင်ခံနေမှန်ပါပါတက္ကရာကတော့သုံးမြတ်ဆိုင်သွားတဲ့တက္ကရာကပြုတ်ပါရဲ့ဘယ်နဲ့အပြည့်ကိုမမြင်မြန်တော့သတ္တရကဝင်ကြီးမှန်ပါဗျာမကြီးပဲဦးလားမြင်ရတော့လေတကုသောဒိဋ္ဌိရှင်မေတကုသောဒိဋ္ဌိကကြားဝင်ပြီးအကန့်ကွက်လုံနေပြန်တော့လေမညာဘုညာမရပြန်မှန်ပါပါဒါကြောင့်ပထမရှိဦးဆိုတက္ကရာခွာဒုတိယတတ္တဖြုတ်ပါမှသုံးမြတ်အဆုံးရောက်မယ်မှန်ပါပါဘုရားပထမကခွာရမယ်မှန်ပါပါဘုရားဒုတိယဘာဖြုတ်ရမလဲမှန်ပါပါအဲဒုတိယတတ္တဖြုတ်အောင်ရှင်းမလားရှင်းပါပါအဲခန္ဓာငါးပါးပေါ်တိုင်းပေါ်တိုင်းသိအောင်လုပ်နေတာကတက္ကရာဖြုတ်မှန်ပါပါဘုရားခန္ဓာငါးပါးပြက်တိုင်းပြက်တိုင်းမြင်အောင်ကြည့်နိုင်မှသာလင်တတ္တကဖြုတ်မှန်ပါပါဘုရားဒါဖြင့်အကျဉ်းဉာဏ်တော့ကိုတရားရခန္ဓာငါးပါးခန္ဓာငါးပါးဖြစ်တယ်မြင်လို့ရှိရင်တက္ကရာတက္ကရာတည်းရှိပြုတ်နေတာပဲခန္ဓာငါးပါးဖြစ်မြင်နေတဲ့ဘေးကပြက်ကလေးတွေမြင်မှသာလင်းနဲ့တက္ကရာတည်းရှိကပြုတ်တယ်ဒါကြောင့်တက္ကရာနဲ့တက္ကရာဒီတရားဓမ္မတို့မဖို့မှာတားရတဲ့တရားကြီးဖြစ်နေတော့ဥက္ကမောင်ကြီးအကုန်ဖြုတ်အောင်ပါပါပါဘုရားရှင်းမလားရှင်းပါဗျာအောင်ပြီဒါဖြင့်တရားဓမ္မတို့ခင်ဗျားတို့တတိယံလေးပါရှိတဲ့နဲ့ကစိတ်တဏှုပဒနာသတိပဋ္ဌာန်ကိုယနေ့စဟောမယ်လို့စိတ်တဏှုပဒနာသတိပဋ္ဌာန်ကိုနော်ဒါကဓမ္မရဲ့စိတ်တဏှုပဒနာသတိပဋ္ဌာန်ကိုဥပဒနာလုတ်ကြဆိုတော့တဲ့တက္ကရာရောတတ္တရာရောဖြုတ်ပြီးဒီကလာခင်ဗျားတို့သုံးရက်ဆိုင်အောင်ရှင်းပြီးတော့ပြောတော့မျက်လုံးမှာပေါ်တဲ့စိတ်မရှိကြဘူးရှိပါလားအဲ့ဒါမြင်စိတ်နော်မြင်တဲ့စိတ်ကလေးပဲမြင်တဲ့စိတ်ကလေးပဲကောင်းလေကမြင်တဲ့စိတ်ကလေးကမြင်နာပုဂ္ဂိုလ်တ attva မြင်နာလားမြင်ဒိက္ခမြင်နာလားမြင်ဒိက္ခပါဘုရားအဲတက္ကရာပြုတ်ပြီတရားဓမ္မတို့နော်ဘယ်ကြားတဲ့ခါကြားစိတ်ခါကြားတာနာနဲ့ခါရောဒိက္ခပါဘုရားအမစားတဲ့ခါရောစားတဲ့ခါအဲစားစိတ်ခါကိုယ်ပေါ်ကြွလာတဲ့ခါကြားတဲ့တရားဓမ္မတို့နာစိတ်ဟုတ်လားမနာစိတ်ပေါ့ဗျာဒုက္ခစိတ်ဒုက္ခစိတ်ဘောကြဒါဖြင့်တရားဓမ္မတွေကပြင်ပတ်မှာပေါ်တဲ့တရား6မျိုးမြင်ဘက်မှာပေါ်တဲ့မြင်ဘက်မှာရှင်းရပါလားမြင်စိတ်ကြားစိတ်နာစိတ်စားစိတ်ကိုယ်ပေါ်မှာတော့ခဏပြောသူကခံစားတယ်ဒုက္ခစိတ်ဒုက္ခစိတ်ဒုက္ခတာတံကာဝိညာဏဒုက္ခတာတံကာဝိညာဏကိုယ်ပေါ်မှာတော့နှစ်စိတ်ပေါ့နော်ညာတော့တခုစီပဲယူပါတော့တဲ့ဒါကတော့ကိစ္စမရှိပါဘူးဒါရင်ပြင်မဲ့ရှိစီရဘယ်နှခုပါလဲ6မမိတယ်နော်ဒါဒီနေ့ဥပဒနာဒီနေ့နားရတဲ့ပုဂ္ဂိုလ်များဥပဒနာအလုတ်ရှင်ကိုဒီတန်းလောက်ရလိမ့်မယ်ဆိုတာကိုစောစောမြင်းမြတ်ထားပါဟုတ်ပါဘူးဒါကဒီမဲ့ဧည့်သည်စိတ်6ယောက်ပင်ဇေစုပြောသည်အဲ့အတွဲဧည့်လည်းပြောပါဦးမယ်တော့ဝန်းထဲမှာပေါ်နေတဲ့စိတ်ကဝန်းတာတဲ့စိတ်ဝန်းနေတဲ့စိတ်ဟုတ်လားဝန်းတာဝန်းနေကင်းတဲ့စိတ်ဘယ်မျိုးလဲအင်းသုံးမျိုးလို့မှတ်ထားရတာပေါ့သုံးမျိုးဟုတ်လားဩော်ဒါကဝန်းထဲမှာပေါ်တော့ကြောင့်အတွဲဧည့်သည်စိတ်သုံးခုပါပြင်ရတယ်က6
ောက်ခါအတွင်းရတဲ့ကအဲ့ဒီချာမှတ်တာသေချာမှတ်တာတဲ့ဒါကြောင့်အိန္ဒြေစိတ်ကလေးကိုလည်းမှတ်လိုက်ပါဦးအိန္ဒြေစိတ်ဆိုတာလေအာရမတွေလေကိုပြန်မှတ်ထုတ်တဲ့လေထုတ်တဲ့စိတ်နော်လေပြန်ဆက်တဲ့စိတ်ဘယ်လိုလုပ်ရတာအိန္ဒြေလို့ခွန်ကြီးကခေါ်လိုက်ဘာလို့လဲအိန္ဒြေလို့ခေါ်လိုက်ပါလိမ့်မလို့တရားဓမ္မတွေမဲထုတ်လို့ရှိရင်သူတို့နှစ်ခုမရှိသေးမှာဘူးဘာလို့လဲဘာလို့မရှိလို့ရှိရင်သူတို့နှစ်ခုရှိရဘယ်လိုခွင့်ကဒီမှာအဲ့လိုရှားရလည်းမရှိဘူးတရားတဲ့တရားလည်းမရှိဘူးဆိုရင်အိမ်မင်းတစ်ခုကလက်ပတ်လက်ပြီးဖြစ်နေရမှန်ပါဗျာကြည့်ရပါဦးလေကြည့်ရပါဦးဒါအောင်ကအလုဆင်လုံးမှတ်လိုက်တာမှန်ပါဗျာစိတ်တဏှုပတနာအလုဆင်မှန်ပါဗျာဘာလုဆင်ပါလိုက်စိတ်တဏှုပတနာအလုဆင်လို့မှတ်လိုက်စမ်းပါဆိုတော့အိုးတတိယထံတော့မကြည့်နဲ့တော့စာအုပ်ကြီးတော့မကြည့်နဲ့ခင်ဗျားတို့နဲ့မဆိုင်နိုင်တဲ့တပုန်ကြီးပါလေမှန်ပါဗျာတတိယထံတော့မကြည့်ချက်ပါနဲ့အခုဘုန်းကြီးပြောတာကလုပါအဓိပ္ပာယ်ကိုသွားကြည့်ရင်ခင်ဗျားတို့မပီရက်ခင်ဗျားတို့နဲ့မဆိုင်ကြတွေပါဘုရားမို့အကုန်စင်ဟောတတ်လိမ့်မယ်မှန်ပါဗျာဟုတ်တယ်ဗျာဘုရားမို့အကုန်စင်ဟောကြတော့ကုသနာမဖြစ်တဲ့စိတ်တွေတပုန်ကြီးပါနေလိမ့်မယ်မှန်ပါဗျာရှင်းမလားရှင်းပါအခုအားရတော့ခင်ဗျားတို့တဏ္ဍာဖြစ်တဲ့စိတ်တွေကွက်ဟောတယ်မှန်ပါဗျာဒီများတဏ္ဍာဖြစ်တဲ့စိတ်ခင်ဗျားတို့ဥပဒနာရှိလို့လည်းမဖြစ်ပါဘူးကုသန္တာတခါမှမဖြစ်ဘူးတဲ့စိတ်ဥပဒနာရှိခြင်းလို့ပေါ့ဖြစ်ပါဗျာဟောဟောတော့သောတရာစိတ်တံသောတရာအနုတရာစိတ်တံလောကုပ္ပယာစိတ်တွေပဲထည့်ထားတယ်။ပမာဤတံဝါစိတ်တံဆိုတမန်ကအပနာစိတ်တွေပဲထည့်ထားတယ်။အဲ့ဒါဟိုမှာမဆိုင်တယ်ကိုယ်နဲ့မဆိုင်တယ်ကိုယ်ပါနေ။အဲ့ဒါသာပဋိပ္ပံစာအုပ်ကြည့်လို့ဖြစ်တာပဲလို့များသွားအောင်မယ်နည်းကိုယ်နဲ့မဆိုင်တယ်ကိုယ်မှမဖြစ်တာဖြစ်။ဒါရင်ငါအကုန်ရှုအောင်မယ်လို့ဆိုလို့ရှိရင်ဖြစ်ခင်ရတော့မောရုံမရှိမယ်ကိုယ်နဲ့မဆိုင်တဲ့စိတ်တွေကအများကြီးပါနေပါဘူး။ရင်းမိမလား။အဲဘဝစိတ်တွေပါနေတယ်ဘဝစိတ်ရှိနေလေညာဘဝစိတ်ဆိုတော့ကိုယ်အိမ်ညာမှာကိုယ်တည်တာမဟုတ်ဘယ်နဲ့တော့ကြွားရှိမလဲခင်ဗျာမှန်ပါဗျာဘယ်နဲ့နည်းနည်းမှမရနိုင်တော့အခုပြောတယ်အဲ့ဒါအင်းပြင်ရတယ်ဗန်ရောက်ပါအင်းအတွက်ရတယ်ကမှန်ပါဗျာအင်းတွေကမှန်ပါအဲအဲ့ဒါရှိစရာ7မျိုးလို့မှတ်လိုက်စမ်းပါမှန်ပါဗျာဘယ်လိုမှတ်ပြရှိစရာ7မျိုးပါဗျာအဲရှိစရာ7မျိုးကိုဖြင့်ယနေ့နိပေရီတို့ဒကာရမတွေဆုမြတ်ချက်ပါမှန်ပါဗျာရှိစရာဘယ်နှမျိုးပါလဲ7မျိုးပါဗျာကောင်းပြီ7မျိုးရှိတဲ့နေ့ကခန္ဓာကိုယ်ထဲမှာဖြစ်တဲ့အခါကျလို့ရှိရင်ဖြင့်1မျိုးသာဖြစ်တယ်လို့မှတ်လိုက်မှန်ပါဗျာခန္ဓာကိုယ်ဖြစ်တဲ့အခါကျတော့1မျိုးပါဗျာဟောဒါဖြစ်နိုင်လို့ကုသိုလ်ဉာဏ်တဏ္ဍာမှာပေါ်နိုင်တာကိုသာအကြောင်းရှိပေါ်လိမ့်မယ်ဆိုတော့သိအောင်လို့ဒါလည်းဆက်တမျိုးပြလိုက်ပါလေပေါ်တဲ့အခါကျတော့ဒီလူကဆက်တခုတည်းကတခုပဲရှိမှာမှန်ပါပါဘုရားတပည့်ကြပါပါဆက်တခုတည်းကတခုပဲရှိပါဒါကြောင့်အရာဓမ္မတို့ဤကိုယ်ဓမ္မကိုကျိုးဆက်ရပါမှန်ပါဒီပေါ်လာတဲ့တခုကိုလက်မလို့ဖို့ပဲရေးကြည့်မှန်ပါဘုရားဘုကမောအေးပေါ်လာတဲ့တခုလက်မလို့ဖို့နော်မှန်ပါဘုရားဒါကြောင့်ဘုရားကင်ကိုယ်ဓမ္မကြီးကဤကိုယ်ဓမ္မဘိက္ခူဆိုတဲ့ဥစ္စာကသဘောကျအင်းတခုပေါ်လို့တခုရှိပါမှာဆိုတာတော့သိကြပါလားသိပါပါဘုရားအေးဒါကြောင့်ဒီနေ့အလုတ်တရားကိုပြောရတဲ့အတွက်ဒကာဓမ္မတွေအော်ဒီတိုင်းလောကပါပါလားလို့ဆိုတော့ဘာမှတန်တဲ့မရှိနဲ့ဒီတိုင်းလုံးမှန်ပါဗျာတောင်းနာသရှိတောင်းနာသရှိတောင်းနာသတောင်းနာသကျင်တယ်ဥပ္ပတ္တစိတ်ဒီပေါ့ဗျာမှန်ပါဗျာအတွင်းရတယ်နော်မှန်ရှူစိတ်ရှိစိတ်ကြတာခင်ဗျားတို့ဒီဘာနဲ့ရှူမှာဘာနဲ့ဆိုင်မှာမဟုတ်ရှူတဲ့အခါရှိစေကလေးပြတ်တော့ပြီ။အဲရှိစေကလေးဆက်စေကလေးပြတ်တော့ပြီဒါလိုက်ရုံပဲ။ကောင်းနေတာဖြင့်ဓရမဓရမဓရမလို့ဒီစိတ်တွေကပေါ်တဲ့အခါကျ7မျိုးက2မျိုးများပူပြီးဒီကရာပေါ်လို့ရှိသလားလို့မေးနေတာ။ရှိပါပါဘုရား။ဒါဖြင့်ဓရမလည်းယခု7မျိုးကိုသိလိုက်တဲ့ဖြင့်တက္ကရာပြုတ်ပြီ။7မျိုးသိလိုက်တဲ့ဖြင့်အဲဒီစိတ်တွေကပေါ်တာပဲဆိုတာသိနေတယ်ဒါပဲစိတ်ပေါ်တယ်ပဲစိတ်ပေါ်တယ်ပဲစိတ်ပေါ်တယ်လို့ခင်ဗျားတို့ကအောင်မြင်ကလေးပေါ်တယ်အားလာကြတဲ့ကလေးပေါ်တယ်ဓမ္မနာရစိတ်ကလေးပေါ်တယ်ဓမ္မနာရစိတ်ကလေးပေါ်တယ်ဒါလာဆတ်စိတ်ကလေးပေါ်တယ်တရှိစိတ်ကလေးပေါ်တယ်ဒါရှိစိတ်ကလေးပေါ်တယ်ဒီလိုဆိုရင်ပြတ်တာလေးပြုတ်တဲ့သုံးညနာဆိုင်နေပြီဟုတ်ပါဘူးဒါကမဆိုင်သေးဘူးလားဆိုင်ပါဘူးကောင်းပြီတဲ့တက္ကရာပြုတ်မှဝိပဿနာတက္ကရာဖြုတ်တာကတော့လွယ်သွားပြီဒကာဓမ္မတို့ပတ္တတကိုဖြုတ်ဖို့ရကြတော့ဝိပဿနာရှိမှရမယ်ဟုတ်ပါဗျာပတ္တရာဖြုတ်တော့မယ်ဆိုတော့ဝိပဿနာရှိမှရမယ်ဆိုတာဒကာရမတွေလေးစားဆိုမှတ်လိုက်ဟုတ်ပါဗျာဒါဒီတိုင်းကတော့တက္ကရာဥက္ကမောင်ပြုတ်နေတာဟုတ်ပါဗျာဘုရားကခိုင်နေတယ်ဘောဖြစ်ပြီးဒီကရာနေပြန်တော့တက္ကရာကခိုင်နေတယ်ဆိုတော့တက္ကရာယူပဲယူနေပဲဘူးလားယူပါဗျာယူနေတော့ဒါလေးတွေတစ်ခုပေါ်လာတာ
တခုပြက်သွားတာကိုမြောင်းမှသာရင်အော်လို့ဆိုငါလည်းမဟုတ်ဘူးပြက်လည်းပြက်တယ်ဆိုတော့မှငါမဟုတ်ဘူးဆိုတာကတက္ကရာပြုတ်သွားတယ်ပြက်လည်းပြက်တယ်ဆိုတာကတက္ကရာပြုတ်သွားငါမဟုတ်လို့ပြက်တယ်သဘောကျငါမဟုတ်လို့ဆိုတာဘာပြုတ်သွားတာပြက်တယ်ဆိုတာအော်ငါမဟုတ်လို့ပြက်တာပဲဆိုတာလေဒီနှလုံးမတွဲရင်မဖြစ်ပါဘူးရင်နဲ့ပလားရင်နဲ့ပါဗျာကမ္မန္တအလုတ်တရားမှာဖြင့်အမှန်ဗုဒ္ဓံဘုရားမှန်ပါပါဗျာအမှန်ဗုဒ္ဓံမေရာဓမ္မတို့ဒီတိုင်းလုပ်ကြရမှာနော်မှန်ပါဗျာငါမဟုတ်လို့ပြက်တာပဲမှန်ပါဗျာငါမဟုတ်လို့ပြက်တာပဲဆိုတာငါမဟုတ်ဆိုတာလည်းသိလိုက်တဲ့ဖြင့်ဗာပြုတ်သွားတယ်မှန်ပါဗျာအဲတက္ကရာရှိပြုတ်သွားမှန်ပါဗျာပြက်တာပဲလေအပြက်ကလေးမြင်လိုက်တဲ့အခါကျမှန်ပါဗျာမှန်ပါဗျာအာတက္ကရာရှိပြုတ်သွားတာပဲဆိုတာသိလိုက်ပြန်တယ်ဘောင်းကြီးဒါဖြင့်အာဒါကဓမ္မတော့အဖြစ်မြင်တက္ကရာအပြည့်မြင်သတ္တရပြုတ်ပါလေအဖြစ်မြင်တက္ကရာပြုတ်တပတ်ကျအပြည့်မြင်ဩဒါကြောင့်ဖြစ်ပြရှုကြဆိုတာကိုပေါ်လာတယ်ဟုတ်လားဒါကြောင့်ဖြစ်ပြရှုကြဆိုတာကိုဆိုတာဒါကဓမ္မတွေကောင်းကောင်းကြီးရှင်းတော့ဖို့တက်ပါလားရှင်းပါဗျာဒါဖြင့်ဖြစ်ပြမှတပတ်ရှုကြမရှိဘူးရှင်းပါဗျာဖြစ်ပြမှတပတ်ရှုကြဖြစ်ပြမှတပတ်ရှုကြမရှိဘူးဆိုတာဖြင့်အလုံးကိုပဲခင်ဗျားတို့နည်းနည်းချိန်ချိန်နဲ့ဩဒါနဲ့ဒါရှိရလို့ရှိရင်ဖြင့်ဘယ်နည်းနဲ့မှဒုတိယကားလို့ဆိုရင်ဥပဒနာညာမလာခံတဲ့ဆိုလို့ရပါအောင်မလားမရပါဘူးဗျာအဲ့ဒါဥပဒနာညာကဒကာဓမ္မတွေဝန်းထဲမှာထားပါလို့ဥပဒနာညာ၅ခုနော်ဥပဒနာညာက၅ခုထားပေးပါတဲ့အဲ့ဒီဥပဒနာညာ၅ခုနဲ့ဥမာဒါကမျိုးလုံးနဲ့မြင်စိတ်ကလေးပေါ်တယ်မြင်စိတ်ကလေးပေါ်ပြီးကာလကျဆူသူမပြတ်ပဲဟုတ်ပါဘူးဒီတက်မှာဖြစ်ပြီးနှက်မှာပြတ်တာဥက္ကမောင်ကြီးတက်မှာဖြစ်ပြီးနှက်မှာပြတ်ပါဘူးပြတ်သွားပြီလို့ဆိုတော့ပြတ်သွားတာကဒီကခန္ဓာကိုယ်ရဲ့မျက်နှာသိပလိုက်ဥပဒနာရှုပလိုက်ရှုပလိုက်တဲ့အခါတော့အပြဲမဲကြိုက်သွားပြီအပြဲမဲအပြဲမဲကြိုက်သွားတဲ့အခါကျတော့ဟောဒီမဲဟာဘာလို့ပါလိမ့်မလို့မဲတဲ့အခါကျတော့မဟုတ်ဘူးဟောဒီမဲဟာသက်တာရနဲ့သက်တာကိုဖြုတ်နေတဲ့မက်ပါလားပေါ်လားပေါ်လားဒီမက်ကဘာလို့တက်ပါလဲသက်တာအင်းတရားဓမ္မတွေသက်တာနဲ့သက်တာဖြုတ်တဲ့မက်ဖြစ်လေတော့ကြောင့်ဩအပေသွားမဲ့တရားနှစ်ခုကအမြင့်ဖြတ်ပေးတာသူ့ကိုသူ့ပါလားဆိုတာပေါ်လားပေါ်ပါဘူးအပေသွားမဲ့တရားနှစ်ခုကိုဖြတ်ပေးလိုက်ဖြတ်ပေးလိုက်တာမက်ပဲဆိုတာပေါ်လားတရားဓမ္မတွေအမ္ပဒံကိုပဲလုပ်တရားမှာဖြင့်ဒါခေစီတွင်းချက်ပြောနေတော့တယ်ဆိုတော့မှတ်ရလိမ့်မယ်။မှန်ပါဗျာ။ရှင်းပြီနော်။ရှင်းပါဗျာ။ကျင်းတော့ရင်အပြည့်နဲ့မဲ့နဲ့ဥက္ကမောင်ကိုက်ပြီစီနော်။မှန်ပါဗျာ။ကဲတော့ရင်ဒကာရမဒကာရမမျိုးလုံးကပေါ်ပြီးဒီကာလညအပြည့်နဲ့မဲ့နဲ့ကိုက်တယ်မျိုးလုံးကအပြည့်အင်းဒါလေးမရှိဘူးလို့သိတာကမှန်ပါဗျာ။အင်းဖြစ်လဲဖြစ်တယ်ပြင်းလဲပြည့်တယ်ကိုဖြစ်လဲဖြစ်တယ်ဒီတုန်းကဒကာရမတို့တက္ကရာပြုပြက်လဲပြက်တာသိလိုက်ပြန်တော့ဟောတော့ဗျဒီမဲ့တွေကားလို့ရှင်ဖြစ်ပြက်သေးတယ်မဲ့ဖြစ်လေတော့ကြောင့်ဒိဋ္ဌိဖြုတ်တယ်မဲ့ပါလားမှန်ပါဗျာတခါကြတခါဗျာဒါကြင်ဒိဋ္ဌိပြုတ်တယ်မပြုတ်တယ်စဉ်းစားကြည့်ပါလားတဲ့ဒကာရမတို့ဖြစ်တယ်လေအဲသက္ကုဉ္ဇဉ်စိတ်ကလေးပဲမှန်ပါဗျာပြက်တယ်လေသက္ကုဉ္ဇဉ်စိတ်ကလေးပဲဆိုတော့ပုဂ္ဂိုလ်သတ္တဝါပြက်တာလားဝိညာဉ်နဲ့ခန္ဓာပြက်တာဒါကြင်ဒကာရမတို့ဝိညာဉ်နဲ့ခန္ဓာပြက်တယ်ဆိုဖြင့်ပုံရတာတရားပုံရတာတရားကိုခင်ဗျားတို့မိအောင်ရှုနေကြပါဘုရားပုဂ္ဂိုလ်တ ত্ত্ব ာမဟုတ်လို့ဒေသသည်ပျက်စီးတဲ့ပုဂ္ဂိုလ်လိုတ ত্ত্ব ာအကျင့်နဲ့လုံးဝကိုမကြိုက်တော့ပါဘူးဆိုတာမလို့ရဘူးလားသိကြပါဘူးဒီကပုံရတာဖြစ်သေးဘူးလားပုဂ္ဂိုလ်ကတ ত্ত্ব ာအကျင့်နဲ့ဘာမျိုးဆက်သွယ်နေသေးလဲဘုရားဒီပြက်သွားတဲ့ဓမ္မတွေကလေပုဂ္ဂိုလ်လုံးနဲ့လဲအဲတ ত্ত্ব ာအကျင့်နဲ့ရောမဆောပုဂ္ဂိုလ်လိုတ ত্ত্ব ာအကျင့်နဲ့ဘယ်နည်းမှမကြိုက်ပါဘူးရှင်းမလားရှင်းပါဘုဂ္ဂိုလ်လိုတ ত্ত্ব ာအကျင့်နဲ့မကြိုက်ပါဘူးဆိုတာသိတော့မှဩရသုံမြတ်မြင်တာပါလားဒီကမှာပေါ်လိုက်တယ်ပေချာပေါ်ပြီတရားဓမ္မတို့သုံမြတ်မြင်တာပါလားဆိုတာဖြင့်အနေကျသွားပြီဒါဖြင့်မရှိဘူးမရှိဘူးလို့သိတဲ့ပုဂ္ဂိုလ်များသုံမြတ်မြင်နေတာဘုရားတတော်ရှိတာကိုသိနေတာပဲဟုတ်ပါဘူးဥပါရင်ကျင်နပ်ပလားကျင်နပ်ပါဘူးဒါဆိုမြင်ကလေးကချုပ်သွားပြီဘုရားကဏ္ဍကမသေးသေးစိတ်ကာရပါဏာသင်္ခါရတရားတွေကပေါ်နေဦးမှာကိုဟုတ်ပါဘူးမပေါ်ဘူးလားအင်းဒါဖြင့်ရာဓမ္မတို့မြင်ပြီးကာလရာဓမ္မတွေဝန်းထဲမှာဝန်းပါတယ်
Ukamaya wondare. Mama. Eh wondare the ball in ball abula. Eh wondare the ball yale eh phit da thi lo eh da tatna takka apyu pyan da. Wondare se kle paw da le. Eh pyat da thi lo. Da da apyu da be so phyin. Oh da phyin. Wondare se kle yale phit pyat be so pi de ka la nok ka mat lai pila. Mama. ဒီကဖြစ်ပြေအဲ့ဒီလိုလိုက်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 ပြလိုက်တော့တရားဓမ္မတွေဝန်တာရဏကဝန်တာရဓမ္မကြီးလည်းချုပ်သွားပါရဲ့နောက်ကဝန်တာရဓမ္မလည်းချုပ်ချောင်းပြီးတယ်မက်ကလေးကလည်းလိုက်လာတော့အင်းဖြစ်ပြနေမက်နဲ့ကြိုက်သွားတော့သူ့ဥသားကိုကြားမချောဘူးချားရတယ်ချားပါဗျာပြကြပါလားပြပါပါဟောဒါဘယ်မှာကြောင့်ဒီဝန်တာရဏစိတ်လေးပေါ်ပါလိမ့်မလို့ဆိုတော့အိုးတရားဓမ္မတို့ မြင်တဲ့စိတ်ကြီးတယ်မြင်တဲ့စိတ်ကရှိရှိထားကြတယ်နဲ့ဝန်တာတဲ့စိတ်လေးပေါ့မှန်ပါဗျာတပည့်ကြဒါဖြင့်မြင်တဲ့စိတ်ကြီးကလည်းဆရာရှင်ဖြင့်သူပြတ်သွားညတယ်လေအကြောင်းကျိုးဆက်ပြီးကလာနေခဲ့ပြန်တာအကြောင်းကျိုးဆက်ပြီးကလာဝန်တာတဲ့စိတ်ကိုပေါ်ကွင်းပေးပြန်သွားကြအောင်အုပ်စေတာလည်းလွတ်ပါတယ်မှန်ပါဗျာတပည့်ကြမှန်တော့ဒီနေ့တရားလွယ်လွယ်နဲ့ခက်တယ်မှန်ပါဗျာလွယ်လ
ေတာမလို့ဘူးလားမှန်ပါဗျာအင်းဒီတရားကသက်ဝင်ရှင်ဆိုင်ကပြက်ပြီးဘာမှကျိုးမရှိပဲဘူးလို့ရှိသေးရလားဖြစ်ပါဘူးအင်းတော့ဝန်တာလေဆိုပြီးပေါက်ခွင့်ပေးခဲ့သူမှန်ပါဗျာမဟုတ်လားဒီကမောင်ရှင်းနပ်ပလားဒီလိုဆိုတော့ဟိုဆိုင်ကလေးကပြက်ပြီးပြက်သွားတာပဲလားလို့ဟုတ်သေးရလားမှန်ပါဗျာအကြောင်းအကျိုးလေးဆက်ထားတယ်မှန်ပါဗျာဆက်ထားတော့ပြေးလိုက်ပြန်တော့လေအင်းဟိုအရင်ပြက်ကောင်များချင်းနေဒကာဓမ္မတို့တက္ကရာလည်းပြုတ်တယ်တတရာလည်းပြုတ်တယ်အုပ်စိရာလည်းပြုတ်တယ်ဟုတ်ပါဗျာ။ဒီနေ့ခေတ်မှာလေ။ဟုတ်ပါဗျာ။ချက်ပြန်နေလိုက်တာဒီဒိဋ္ဌိကမျိုးပြုတ်တာ။ဟုတ်ပါဗျာ။ဒါပြန်ဒကာဓမ္မတဲ့ဒိဋ္ဌိပြုတ်ကြဲကိုကရုပ်ရှားကြီးပုဂ္ဂိုလ်တ attva နဲ့ချက်သေးရတယ်။ဟုတ်ပါဗျာ။ဒါပြန်သုံးမြတ်တရားနာရမှနိဗ္ဗာန်မြေပုံအစရတယ်ဆိုတာပေါ်ပြီ။ဟုတ်ပါဗျာ။ဒါကမက်ကိုပေါ်လာ။ဟုတ်ပါဗျာ။မပေါ်လာဘူးလား။ဟုတ်ပါဗျာ။ဒါကလမ်းမြောင်ကလေးမက်ပေါ်လာတော့ခဏကဒါကငါးပေလမ်းကနေပြီးဟိုရှစ်ပေလမ်းကိုကူးအောင်။ဟုတ်ပါဗျာ။မားရေလမ်းကဥပဒနာမဲ့ငါးရေလမ်းညောင်ကြီးရဲ့တက်တယ်မှာရှစ်ရေလမ်းဖြစ်တဲ့မယံလမ်းကိုတက်မယ်အဲဒီမယံလမ်းကနေသွားမှနိဗ္ဗာန်ရောက်ပါဗျာဒါပြန်ငါးရေလမ်းမှာမတွေ့သေးတဲ့ပုဂ္ဂိုလ်ကရှစ်ရေလမ်းကိုတွေ့နိုင်ပါ့မလားရှစ်ရေလမ်းမှာမတွေ့တဲ့ပုဂ္ဂိုလ်လည်းနိဗ္ဗာန်သိဟူသောငြင်းရဌာနကြီးရှစ်ရေလမ်းထဲမှာ तू ကတဲဖောက်ထားတာဖြစ်တော့ရောက်နိုင်ကြမြင်သေးရလားမမြင်ပါဘူးဗျာဒါကြောင့်နိဗ္ဗာန်သွားကြလို့ရှိရင်ဖြင့်ပုံရတဲ့ဆိုင်တဲ့ငါးရေလမ်းကနေသွားမှန်ပါဗျာပေါ်ရပါဘုရားတော်တော်ရေးကြီးတယ်ဆိုတော့ခင်ဗျားတို့စိတ်ထဲမှာပဲကြီးရလားကြီးပါဗျာကြီးပြီးအောင်ကြီးစမ်းပါလို့ဆိုတော့တိုက်တွန်းရတယ်မှန်ပါဗျာမျက်မှောက်လို့ရှိရင်လည်းခင်ဗျားတို့ဒိဋ္ဌိသုံးမျိုးခံနေပြီဆိုမှပြန်ဥပါဒံသွားပြီနော်မှန်ပါဗျာဥက္ကမောင်ဒိဋ္ဌိသုံးမျိုးလောက်ကြောက်ရွံ့ကောင်းတာဘယ်ရှိမှာမရှိပါဘူးဗျာဘုရားဖြစ်ပြမြင်လိုက်ရဲကတက္ကရာကောပြုတ်ပါဗျာတတ္တရာကောပြုတ်ပါအောင်သူပြက်သွားပြန်လားသူအကျိုးဆက်ကလေးဒါရဲဥမာပဲဆိုတော့ဒီလိုဖြစ်ပြက်သွားတဲ့တရားဟာလေပြက်သွားဘာမှမအကြောင်းကျိုးမရှိတာဘူးလေယူမိတာတော့ဟုတ်သေးရဲ့လားဟုတ်ပါဘူးအင်းအကြောင်းကျိုးတော့ဆက်ထားခဲ့သေးတယ်အဲဒီလိုတခုတည်းနဲ့သတ္တရဥစ္စေရာရောတက္ကရာရောပြုတ်ပါလေမှန်ပါဗျာဒါပြန်တရားဓမ္မတို့ဒီလိုဖြစ်ပြမြင်တဲ့ပုဂ္ဂိုလ်ဟာပြန်သုံးရတတရားကိုလူဥပဒနာပွားဖို့မှန်ပါဗျာသုံးရတတရားကိုမှန်ပါဗျာအဲဥပဒနာပွားလိုက်တော့လမ်းမြောင်မင်းဖြစ်တဲ့ငါးပေလမ်းရောက်လာမှန်ပါငါးပေလမ်းရောက်ရင်ရှစ်ပေလမ်းမိုးတော့မိတာတော်ကြအဲရှိကလည်းရောက်လို့ရှင်နေနိဗ္ဗာန်ဒီကောမျိုးလုံးမိသွားရောက်တော့မှာပဲရှင်းကြပါလားဩဒါဖြင့်နေရာကြလိုက်တယ်ဒကာဓမ္မတို့အဲဒါဖြင့်ညီစိတ်ကလေးကိုရှုလိုက်ကြပါလားရှုပါပါဘယ်ကျဲစိတ်ကလေးပေါ်ပြန်တော့ဘာလို့ကြအောင်လဲဒီကဲရှုလိုက်ကြဒကာဓမ္မတို့ဒီကဲရှုလိုက်ကြတဲ့ကောအော်ဖြစ်ပြီးပြတဲ့ဓမ္မလေးပဲဆိုပြီးကလည်းရှုလိုက်တော့မဖြစ်မလားဖြစ်ပါဘူးဒါပြန်ဖြစ်ပြဲမဲ့ဒါမကြိုက်ဘူးလားဖြစ်ပြဲမဲ့သွားကြိုက်တော့အော်ဒီမက်တွေကလို့ရှင်ဘာမှလူများပါလိမ့်မလို့ဆိုတော့အိုးဒီမက်ကဟိုဖြစ်ပြဲမြင်လိုက်တဲ့အတွက်ဖြစ်ပြဲတဲ့နေရာမှာကသတ္တရာရောဥစေရာရောတက္ကရာရောအကုန်ဖြုတ်ပဲမှန်ပါဗျာတပည့်ကြပါဒါပြန်နေနဲ့
ပြည့်ဒီမာရင်တော့ဒီဒီမိုက်ခေါ်ဆိုရတဲ့ကိလေသာတတ်တယ်ဆိုတော့ဒီကိလေသာတွေဥပါရမတတ်လိုက်ဘူးလားတတ်ပါဗျာသိကြပါလားသိပါဗျာဒါဖြင့်ဒကာဓမ္မတို့မြင်စိတ်ကလေးပေါ်မြင်စိတ်ဖြစ်ဖြစ်ရှိပါဗျာကြားစိတ်ပေါ်ရင်မြင်စိတ်ကလေးပေါ်ရင်မြင်စိတ်ကလေးပေါ်ရင်ဘုရားမှာရွာစိတ်ကလေးပေါ်ရင်ရွာစိတ်ဖြစ်ဖြစ်ရှိဒီကဘာမှမရှိဘူးဟဲ့ကိုယ်ကမှာလေလေလေမြင်လိုက်တိုင်းလာလိုက်ကကောင်းစိတ်ကလေးပေါ်ရင်ဟုတ်ပါဗျာအဲကောင်းစိတ်ဖြစ်ဖြစ်ရှိကောင်းစိတ်ကဖြစ်ပြရှိလာတာမဟုတ်ဘူး။တခါကြ။ဘယ်ကဖြင့်ဓမ္မတို့ဝန်တာတဲ့စိတ်ကလေးပေါ်ရင်ရော။ဝန်တာတဲ့စိတ်ကလေးပေါ်ရင်။ဟောဝန်တာတဲ့စိတ်ကလေးကလည်းယန္တုကောင်နေနဲ့နာနာရှိပြည့်။ရုပ်ကြီးခလား။တခါတော့လည်းယန္တုကတော်တော်ခဲ့တယ်။ကောင်းမေးတာဖြင့်ဝန်တာဝန်တာတဲ့စိတ်ကင်းတဲ့စိတ်ကလေးပေါ်ရင်ရော။အေးဘာမှမရှိဘူးဗျာ။ပြင်ရတဲ့ခြောက်လည်းမရှိဘူးခင်ဗျာ။အကြောရသုံးလမ်းမရှိဘူးဆိုရင်ဒီဟာလေးနှစ်ခုထည့်ရှုနေပါပါဆောင်းအားထုတ်တဲ့စိတ်ဝင်အောင်ဒီစိတ်လေးကိုလည်းရှုအဲ့ဒါရှုရဟာအားလခွင့်ရသေးရဲ့မရပါဘူးမရတာဓမ္မတွေသန္တာနိုင်တက်တာရပြုတဲ့မနဲ့ချင်းမနေရဘူးလားမရပါဘူးအုံသိရတာရှိပါပဲအဲ့သိကြတဲ့ကံဒီစိတ်တွေလဲပြီးဒီကလာပေါ်ရကူတာလိုက်ပြီးရှုနေကြမယ်ဆိုလို့ရှိရင်ဖြင့်ရှိကသုံးမြတ်တာနောက်ကမက်ကမှန်ပါရှိကသုံးမြတ်တာနောက်ကမက်ပါတနည်းရှိကအိဋ္ဌာနောက်ပါမက်ပါအင်းရှိကဒုက္ခနောက်ပါမက်ပါအင်းရှိကအနတ္တနောက်ပါမက်ပါအင်းရှိကဒုက္ခသစ္စာနောက်ပါမက်ပါနောက်ပါမက်ကသစ္စာဒါပဲတစ်ချက်သေးတယ်ကဓမ္မတော်ဩဒါပြန်မက်ဖို့ရဖို့အလုပ်ဒီကားလဲဆိုရင်ဖြင့်သုံးမြတ်တာကျေးဇူးပြုမှရပါကလားမရပါဘူးရှင်းမလားရှင်းပါဗျာ။ဗုညတကကျေးဇူးပြုမှရပါကလားဆိုတော့ပေါ်လာတယ်။ဒါရင်ဓမ္မတွေအားလုံးပဲခင်ဗျားတို့ပြဲတယ်ပဲမြောင်းအတွဲတယ်အိမ်တွေကအဲတော့အားလုံးဆက်တည်ရှိတဲ့နေ့ကဖြစ်ပေါ်တဲ့အခါကြလို့ရှင်ဘယ်နှမျိုးများပေါင်းပေါ်နိုင်တယ်လဲ။ဓမ္မတွေပေါ်နိုင်တယ်အဲ့ဒီဓမ္မဖြစ်ပြက်ကိုနောက်ကဥပဒနာမဲ့လက်ပြောင်းလိုက်ပေးဦးမှာ။တပည့်ကြဩဥပဒနာမဲ့လက်ပြောင်းလိုက်ပြီးကြလားဒကာဓမ္မတွေကပေးလိုက်ပြီးသုံးမဖြင့်ဒီဥပဒနာမဲ့တွေကားလို့ဆိုလို့ရှင်ရှေ့ပိုင်းကိုဖြစ်ပြက်မြင်တဲ့ဖြင့်လည်းဒိဋ္ဌိသုံးပါးကိုလည်းသူခွာပေးတယ်ဆိုတော့လည်းသိကြပြီ။ဒိဋ္ဌိသုံးပါးနဲ့ခွာပါကလားလို့မဲလိုက်တော့မြင်တယ်မြင်တာလေးဖြစ်ဖြစ်ရှုလိုက်တပည့်ကြရပါဖြစ်ဖြစ်ရှုတော့မြင်တာကဖြစ်ပြအိဋ္ဌာချက်နောက်ရှုတာကမဲ့ဖြစ်သွားရောအကဲဒီကဓမ္မတွေကမလိုက်တော့ပါဘူးဆရာဘုန်းကြီးကတော့သင်္ချာပါရဲ့ဒီမဲ့တဲ့ချောက်အောင်လားလဲဟေးလာရဖန်းရှုဖေးတပည့်ကြအတွင်းရတဲ့သုံးယောက်လာရင်ကောအင်းဘယ်သူမှမရှိရင်အိမ်တန်တစ်ခုလက်ရှုဘာမှမရှိရင်အိမ်တန်တစ်ခုလက်ရှုလို့ပြောတော့အင်းဒကာဓမ္မတွေအားသေးရလားအေးဒါကြောင့်ဒကာဓမ္မတို့အပြင်ကသာရင်ရှုလိုက်ပြောရမရှိတော့မရှိကိုယ့်ကိုယ်အတွင်းမှာပြန်လှည့်ဆိုတော့ပြင့်ကိုဥပမာကြီးဘုန်းကြီးအရင်တုန်းကလည်းပြောပြောထားတယ်အင်းလှုပ်ရကိုလည်းလှုပ်ရမရှိရင်အလဲထိုင်လို့ပြောဘူးလားအဲ့ဒါအလဲကြီးထိုင်လိုက်လို့ရှိရင်ဒကာဓမ္မတွေအလုံးလက်မဲ့ဖြစ်သေးရလားမဖြစ်ပါဘူးဗျာလုံးလက်ရှိပဲဖြစ်သွားတယ်ဆိုတာသိကြသွားတယ်မသိကြဘူးလားသိကြပါအဲ့တော့အလုံးလက်ရှိဖြစ်တော့ဘာနဲ့ကျေးဇူးများပါတော့ခင်ဗျာလို့မေးတော့ဒကာဓမ္မတို့တန်ត្រာပြတ်တယ်ဘာလို့ပါလဲဗျာဒါတဲ့တန်ត្រာပါဗျာဒီလုံးတွေလုံးနေတဲ့အခါကျတော့ဘာကျေးဇူးများတန်ត្រာပြတ်တယ်ဆိုတော့ဒကာဓမ္မတွေတန်ត្រာပြတ်ပုံလေးလဲအလုံးလုံးလို့ကျေးဇူးခံစားရပုံလေးကလည်းမှတ်လိုက်ပါဦးဥမာမြင်တယ်မြင်တဲ့စိတ်ကလေးကိုဖြစ်ပြမရှိမှုဘူးဆိုရင်ဖြင့်ဒကာဓမ္မတွေကလိုချင်တယ်ဆိုလာလိမ့်မယ်။တဏှာလာပြီ။လိုချင်ရင်စွဲလန်းတယ်ဆိုတာရော။လာမှာအထုမယ်ဆိုတာရော။ဟောတဏှာဥပါဒံကံဆိုတော့အနာဂတ်ဘဝဇတိဇရာမရဏမလာပါနဲ့ဆိုလို့။မရပါဘူး။ဩော်ဒါဖြင့်အင်းရှေ့တိုင်းကဒိဋ္ဌိဖြုတ်တယ်။နောက်ပိုင်းကသံသရာဖြတ်တယ်။မကင်လောက်ကမကင်ဒီရှေ့ပိုင်းမှာပါလောက်တော့နောက်ပိုင်းမှာပါလောက်ဩော်ဒါပြန်မကင်ဒီကားလို့ဆိုရင်နှစ်ဖက်ကိလေသာတွေကိုဒကာဓမ္မတွေပိစုပန်ကိလေသာကိုလည်းပိစုပန်ဒိဋ္ဌိကိလေသာတွေကိုလည်းအဲဖြည့်ဆည်းတာလည်းသူ့ပဲအနန္တသံဃာကြီးကိုမဆက်ပြအောင်လုပ်တာလေဩော်ဒါပြန်ဒကာဓမ္မတို့ပိစုပန်မှာလည်းခင်ဗျားတို့အပေသွားမဲ့တရားကြီးဗန္ဓယာမှာလဲတဲ့အနာကအကြောင်းရွတ်ဆောင်မဲ့တရားတွေလဲသိ။ဩော်ဒီပုဂ္ဂိုလ်ဖြင့်ဒီဘုရားဒီ
ဒီခဏနဲ့ပြီးတော့မှာပဲဆိုတာသိချင်သွားတာဘာမှတန်လျက်မရှိနေတာဘယ်ကနေရွဆောင်သွားလဲအင်းပြုစုပန်ဒိဋ္ဌိရောဖြစ်နိုင်သေးရဲ့လားအင်းပြုစုပန်ဒိဋ္ဌိမရှိတော့ကြောင့်ပဲသွားရရှိသေးလားအင်းဒီမကံနဲ့ဖြစ်ပြရှုလိုက်တဲ့အတွက်နောက်ကတဏှာဥပါဒံကံတွေရောလာခွင့်ရတယ်မရပါဘူးဩော်ဒါဖြင့်ခြေဘင်းကဒိဋ္ဌိတတ်တယ်နောက်ဘင်းကတဏ္ဍရာဖြစ်တယ်ရှင်းရင်းကတတိယပါဗျာနောက်ပိုင်းကဟာကျွန်တော်ပေးပြောတာပေါ့မသိပြောသေးဘူးလားပြောပါဘောသံဃာဖြတ်လို့ရှင်ဘယ်များလို့ရောက်မှာတော့ဟာတရားဓမ္မတွေသံဃာဆိုတဲ့ဒုက္ခသစ္စာဖြတ်လိုက်တာသံဃာဆိုတာဘာပါလိမ့်ဒုက္ခသစ္စာဖြတ်လိုက်တဲ့ဥစ္စာဝဒီပြတ်တဲ့ပုဂ္ဂိုလ်အပြင်ဒုက္ခသိမ့်ပေါ့လို့ဆိုယူမှတပါဘာမှမရှိပါဘူးတပည့်ကြားတာဒါဖြင့်တရားဓမ္မတို့အော်ဒီဆက်တခုဒီကားလဲဆင်းသိလည်းမများပါဘူးဆက်တခုဆိုတော့အင်းဆက်တလုံးများလုံနေရမှာလားလို့ဥက္ကမမမေးရွေးလိုက်မယ်မှန်ပါဗျာဆက်တခုရှင်ညာဆိုတဲ့တခုလို့ရပါတယ်မှန်ပါဗျာဆက်တခုရှင်ညာဆိုတဲ့တခုပဲလို့ရပါတယ်ဆိုတော့ဒီတခုများဒကာဓမ္မတွေအများသေးတယ်တော့မငြိပါနဲ့တော့ဟမ်ငြိရင်လေလားမငြိပါဘူးတခုလေးမှာခင်ဗျားတို့ကလည်းဆက်တခုရှိတဲ့နယ်ကဒီတခုလေးတောင်မှမမိဆွဲတိုင်မိအောင်မလုပ်နိုင်ဘူးလားလို့မေးလို့ရှိရင်ဖြင့်ဘုရားဓမ္မတို့အမှန်တမ်းလဲကိုယ်ကလည်းမျက်နှာအောက်ကြပါတယ်ဆက်တခုရှိတဲ့နယ်ကတခုလေးဖြင့်မိအောင်ဘာမှဒါလေးတော့ဖြင့်လက်မလို့စီပါနဲ့ဆက်တခုစလုံးမမိရင်နေပါစီတခုတခုမိရင်ကြိုက်ပါပြီဆိုတဲ့ဥစ္စာတခုတခုပေါ်လို့ပြောတဲ့စကားလဲပတ်ပါတယ်ဒီတစ်ခုလဲမှမမိတော့ဘူးဆိုလို့ရှိရင်ပြင်ခင်ဗျားတို့ကဘာမှမသိတဲ့အဝိဇ္ဇာဖြစ်မှန်ပါဗျာဘာမှမသိတဲ့အဝိဇ္ဇာဖြစ်တော့ဝိဇ္ဇာဖြစ်เสียသင်္ခါရဖြစ်เสียဝိညာဉ်ကတော့ပြိဿတွေမရောက်သေးဘူးလားအဲရောက်သွားတဲ့အခါကျတော့အပေပြိဿတွေဝိညာဉ်ဟုတ်လားနောက်ကသူဒီပြိဿတွေဝိညာဉ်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 ကဘယ်ဝိညာဉ်ဖြစ်ဖြစ်ဝိညာဉ်ဇာတိကြီးပဲဇာတိပြီးဒုက္ခသစ္စာတပည့်ကြဇာတိပြီးဒါပြန်ခင်ဗျားတို့ခိုးခိုးရမှာဖြစ်ပြီးဒီတစ်ခုလေးမမိလိုက်ရင်အဝိဇ္ဇာလာပေါ့မှန်ပါဗျာဒီတစ်ခုမမိလိုက်ရင်ဝိဇ္ဇာလာပါဗျာဒါရင်ဒီတစ်ခုမှမမိဘူးလို့ဆိုရင်จิตတို့ကတဏှိဒီနေ့ကြည့်လိုက်တာမျက်လုံးကအများကြီးမြင်ပါလေမြင်နေရတယ်မျက်လုံးပြက်တာတစ်ခါမှမမြင်ဘူးမျက်လုံးစိတ်ကလေးပြက်တာတစ်ခါမှမမြင်ဘူးဆိုလို့ရှင်အော်တဏှိလုံးဘာလုပ်နေပါလဲအိုးအပေသွားနေတယ်လို့ပြောလိုက်မှန်ပါဗျာအဲ့ဒါရိုးရိုးသားသားပြောတာလို့မှန်ပါဗျာဘယ်လိုမှမဟုတ်ဘူးလိမ့်သေးလားယ။မှန်ပါဘူး။ပါလို့တော့မှန်ပါဘူး။မှန်မှန်ပြောတယ်။ဘယ်သူ့မျိုးလုံးနဲ့ကြည့်ရတယ်ရတယ်နဲမှာဘူးဟိုရင်ကြည့်လိုက်ဒီရင်ကြည့်လိုက်ဟိုလူလိုက်ကြည့်လိုက်ဒီလူလိုက်ကြည့်လိုက်တခါမှဒီမြင်စိတ်ကလေးပြက်ပါလေလည်းမရှိမိဘူးဆိုတော့ဒီကိုတန်တာမှာဒုက္ခရောက်နေတာတခါမှမကြည့်မိဘူးဖြစ်ပြရာဒုက္ခသစ္စာအဲ့ဒီဒုက္ခသစ္စာတခါမှမကြည့်မိဘူးဆိုတော့ကသူကဒုက္ခေအညာဏံဆိုတဲ့ဒုက္ခေဒုက္ခသစ္စာအညာဏံမသိခြင်းတည်းအဝိဇ္ဇာအဝိဇ္ဇာပဲကွာဆိုတော့အဝိဇ္ဇာဖြင့်ဘယ်နဲ့ဆိုကြအဝိဇ္ဇာဟောဒါပြန်အဝိဇ္ဇာဖြစ်တော့သင်္ခါရကမနေတော့သင်္ခါရကမနေတော့ဝိညာဉ်ကပေါ်ရတော့မယ်မပေါ်ရဘူးဒါပြန်ရာဓမ္မတို့တနေ့လုံးမှတစ်ခါမှမြင်တဲ့ပုဂ္ဂိုလ်များဗာများလုံနေတဲ့တော့မေးတော့အိုးကျုပ်ပြန်ဘယ်ကြီးသွားနေတယ်လို့ပြောလိုက်ရင်းနေပါလားဘယ်လိုရှေ့ထွက်ကြမလဲအဲ့ဒါခင်ဗျားတို့ကမသိတဲ့ပုဂ္ဂိုလ်ကတော့အင်းကျုပ်ဖြင့်အကုသိုလ်တော့ဒီနေ့နင်းဘယ်လိုနဲ့တော့ကျုပ်ဒီဘုရင်နဲ့မလေးရမဖြစ်ခဲ့ဘူးဘုရင်မှလည်းမလိန်ခဲ့ဘူးဘုရင်မှလည်းမကောက်ခဲ့ဘူးအကုသိုလ်ကတော့ယနေ့အတော်နင်းတယ်ပြီးတော့ဥပုပ်ကလေးကလည်းရထားတော့ပါကောင်းတော့ဗောလေဆိုချင်ဆိုမယ်ဆိုရင်ဆိုရင်ကလည်းမျိုးလုံးကပါပြည့်နေတော့အဲ့တော့ခင်ဗျားတို့ကပြောတာကကာယကံနဲ့ဝစီကံပြောနေတာမနှောရံကဘောပေါက်ရင်းနေလားခင်ဗျားတို့ကာယကံနဲ့ဝစီကံကတော့ဘာဖြစ်လဲဘာရောဝစီကံကတော့ကာယကံကဥပုံနေလေးကြတာချိန်ချင်းတွေ့ချင်းမလုပ်ဘူးပေါ့ဗျာဝစီကံကလည်းဘယ်လိုဧည့်သည်ပဲလာလာဒီနေ့တော့ပြန်မပြောပြရစီနဲ့ဆိုပိတ်ရှင်နဲ့ပိတ်ထားတယ်မနောကကတော့ဘယ်နဲ့ဖြစ်မနောကပွဲချမ်းပေါက်နေတယ်ဆိုတော့ဒကာဓမ္မတို့ခင်ဗျားတို့ကာယကံဝစီကံမနောကံတို့တဲ့ဘယ်ကံကြောက်เสียအကောင်းဆုံးလို့မေးလို့ရှိရင်မနောကံကြောက်เสียအကောင်းဆုံးရိပ်မိမလားဘယ်ကံကြောက်เสียအကောင်းဆုံးမနောကံကြောက်เสียအကောင်းဆုံးပဲဆိုတဲ့ဥစ္စာသဘောကျလားကဲဒါဖြင့်ဒကာဓမ္မတွေလည်းဒါဖြင့်အကြောက်เสียအကောင်းဆုံးအကံကံကိုမတားဘူးပဲဖြစ်နေတာပေါ့မှန်ပါဗျာ။ဗာမတမ်းမိတယ်။ကောင်းပါဗျာ။ကောင်းပါဗျာ။ဘုန်းကြီးကလက်ကလေးနဲ့ဖယားမှာဟုတ်လားနှုတ်ကလေးနဲ့ဖယားမှာလည်းခင်ဗျားတို့ကလွယ်တယ်။မှန်ပါ။တကယ်အတုံးတဲ့ဝန်းထဲမှာပေါ်ပြီးဒီကလာဒိဋ္ဌိကြီးဆွဲနေတဲ့အဝိဇ္ဇာသ
ဥစ္စာ၄ပါးမသိတဲ့အဝိဇ္ဇာပယ်ရမှာကြတယ်ခင်ဗျားတို့ခဲရင်ခဲတပတ်ကြဒါဖြင့်အဝိဇ္ဇာပယ်ခဲဆုံးပဲဆိုပြီးကြတာဝိပဿနာမပါဘဲနဲ့နိဗ္ဗာန်မရောက်ဘူးဆိုတာဥက္ကမောင်သိကြပါလားသိကြပါပါဘုရားဒါဖြင့်မဲ့စိတ်ဒီပေါ်ရတာဗာကံတုံးလို့မေးလို့ရှင်ဒကာဓမ္မတို့ဖြစ်ပြရှိတဲ့မဲ့ကျင်၅ပါးမနောကံမြတ်ပါဗျာတပည့်ရဒီမနောကံမှာမဲ့ကျင်၈ပါးလာကံတော့မဲ့ကျင်၈ပါးလည်းဗာကံတုံးမနောပါဘူးဒါမနောကံကနိဗ္ဗာန်ပေါ်နေလားခင်ဗျားတို့အကျုပ်တို့ဖြင့်အကုသိုလ်ဖြစ်ပါဥတ္တရကံနဲ့ဝစီကံလေးပြောနေနိဗ္ဗာန်ရမယ့်ကံတစ်ခုမှမပါဘူးမပါဘူးဗျာအတော်ဆုံးရမယ်ဟုတ်လားခိုင်းတာဖြင့်ဒီနေ့ကစဘေကံရေးကြည့်တယ်ဆိုတာပေါ်လာကြဘေကံရေးကြည့်ပါအဲမနောကံရဲ့အရေးကြီးဆုံးပဲကောင်းတဲ့နေရာလောက်လည်းသူဟာခီးပေါက်ဆုံးပဲမကောင်းတဲ့နေရာမှာလည်းသူခီးပေါက်ဆုံးပဲဆိုတာကသဘောကျဒါဖြင့်နေရာတော်နဲ့ဥပဒနာဆိုတာဘေကံထိန်းတာတော့ရှင်းမလားအဲ့တော့မနောကံထိန်းလို့ရှိရင်ကာယကံဝစီကံလုံးပါတယ်ဥပါရံပါရံကာယကံမရှိကံလုံးတယ်ဒါပြန်ဥပါဒနာလုံးနေလို့ရှိရင်ဖြင့်ဒကာရမတို့အလုံးစုံကုန်ပြီလို့ဆိုတဲ့အဓိပ္ပာယ်တော့သိရပါဘူးမသိရဘူးလားဒါရင်ဒါပြန်ဒကာရမတို့ဒီနေ့လုတ်တရားကိုခေါ်လိုက်တော့ကိုရှုတတ်ကြပါလားရှုပါပါဘုရားဘယ်လိုမျိုးရှုအောင်အင်းပြရတယ်ကဘယ်တော့ပါလဲ။အင်းရှုကောင်းတာဗျာ။အတွက်ရတယ်ကအိမ်တော်ကပေါ်တော့ဘယ်မျိုးလဲပေါ်တယ်။တစ်မျိုးပဲပေါ်တယ်။အဲ့ဒီတစ်မျိုးကိုမဲ့ငါးပိုင်းနဲ့ဒါပြည့်ဖြစ်ပြီးပြက်ပြီးဖြစ်ပြီးပြက်ပြီးလိုက်တန်နေ။လိုက်နေလို့ရှိရင်ရှေ့တိုင်းကရှေ့တိုင်းကဖြစ်ပြက်ကရှေ့တိုင်းဖြစ်ပြက်ကမြန်လိုက်တဲ့အတွက်ဒိဋ္ဌိသုံးမျိုးသေးတယ်။နောက်ပိုင်းကသံတရားဆက်တက်တယ်တဏှာဥပါဒံကံပြုတ်ဥက္ကမောင်ကျင်းရပါရပါခြေတိုင်းကဖြစ်ပြညာလိုက်တဲ့အခါကျတော့ဒိဋ္ဌိပြုတ်နောက်ပိုင်းကဥပဒနာညာကဘာသက်လိုက်သံဃာစခန်းပတ်လိုက်ရင်းမိကြအဲ့ဒါရှုပါများလာတော့တရားဓမ္မတွေဖြစ်ပြတရားဩငါသနာမှာဖြင့်အဖြစ်ပြမှာဘာမှမရှိတာပါလားဆိုပြီးတော့ကိုယ်သေးတယ်ကိုမုန်းလိုက်မယ်မုန်းနေမဲ့ကငါပါပဲသဘောကျမုန်းပြီးကြတာနေမဲ့ပေပြီးရှုလို့ဘုန်းကြီးတခါဆုံးမပြန်ဘူးအဲဒီလိုရှိနေပြီကလားမုန်းလာပြီမုန်းရတာလည်းပေရှိပြီကလားနောက်ကြတယ်ဒကာဓမ္မရဲ့ဒီလိုပြင်ပေးလိုက်ညံနေရပေါ့နော်ဩော်ဒီဥစ္စာဒီကားလို့ရှင်ခဏခဏသေးနေတဲ့ဥစ္စာမိမိဒီကားလို့ရှင်ဘယ်လိုပါလဲမလို့ဆိုတော့ဒါဒီဝိညာဉ်ခန္ဓာမိမိခန္ဓာပဲဟုတ်လားဝိညာဉ်ခန္ဓာမိမိခန္ဓာဒီကားလို့ရှင်မိမိခန္ဓာကိုမိမိဉာဏ်နဲ့ကြည့်နေရတော့မိမိခန္ဓာဤဒုက္ခရောက်တာကိုမိမိမမြင်မဘူးလားမြင်ပါဘူးဩော်ဒါဖြင့်ဤကားကိုအရှုခံနေတာဒုက္ခပဲဒုက္ခဤမြပဲဒီလိုကြည့်တဲ့ဒုက္ခရှိသေးရလားမရှိပါဘူးအဲ့ဒါဤကားဒုက္ခဤလိုကြည့်တဲ့ဒုက္ခမရှိဘူးလို့ဒုက္ခကိုတော့ပိုင်းခြားပြီးကြည့်နေပြီတော့ကြည့်နေရင်ချက်ချင်းဒီခင်ဗျားတို့ဆက်တမျိုးအကုန်ချုပ်ဆက်တမျိုးအကုန်ချုပ်သွားလိုက်ဆယ်လမျိုးကုန်ချုပ်သွားတာဒါဝိညာဏခန္ဓာနဲ့ကွာတွဲနေတဲ့ယူဘခန္ဓာရောအားလုံးနဲ့ကြံခန္ဓာ၄ပါးဥက္ကမအကုန်ပြောက်မှန်ပါပါပြောက်သွားတာကဘာလို့ပြောက်သွားကြုံမေးရင်ဒုက္ခသစ္စာတွေပြောက်မှန်ပါရှင်းမလားရှင်းပါအဲဒုက္ခသစ္စာတွေပြောက်လို့ရှင်းမဲ့ကင်က၈ပါးဖြစ်ပြီလို့အောင်းမေးမှန်ပါဒါဖြင့်ပြောက်သွားတာကနိရောဓသစ္စာပေါ့ဗျာမှန်ပါပြောက်သွားတာသိနေတာကမှန်ပါမဲ့ကသစ္စာဆိုတာမသိရဘူးလားမှန်ပါအဲ့ဒီလိုတခါတည်းဒုက္ခချုပ်တဲ့ကြည့်ပြဒုက္ခတွေချုပ်သွားတာကိုမြင်လိုက်လို့ရှင်တခါမြင်ပြီးရင်ပြန်ပယ်လေးပါးတခါပိတ်တယ်။ဘာကြောင့်လဲဒိဋ္ဌိကိုမဲ့နဲ့၈ပါးနဲ့ကိုတတ်လိုက်တာ။အရင်၅ပါးနဲ့တတ်တုန်းကသူအမြင်နဲ့ကြနေတယ်။၈ပါးနဲ့တတ်လိုက်တာသူ့မျိုးစုံဥက္ကမောင်သွားရ။အဲ့တော့အပေတံရာကောင်းမဲ့ကနာဥပါဒံကံနေကြလဲခုနကမဲ့ကင်ကချုပ်အောင်လုပ်လိုက်။ရှင်တိုင်းကလည်းဒိဋ္ဌိကိုအကုန်မတတ်လိုက်ဘူး။တတ်ပါဘူး။ရှင်တိုင်းကလည်းဒိဋ္ဌိကိုအမြင်နဲ့ကွာတတ်တယ်လို့မဲ့ကင်၈ပါး။တပည့်ရတယ်နောက်အပေတံရာတော်မဲ့ကနာဥပါရံကံနေတတ်တာရောမဖြစ်ဘူးပါဒါမဲ့ရင်ရှိပါသေးတယ်ကဓမ္မတွေဒီဘဝရင်ဖြစ်တဲ့အပေလျောက်ကြောင်းကိုတတ်တာဘဝမျိုးကပါတာတွေပါတတ်တာလို့တစ်ခါစဉ်းစားဘဝမျိုးပါတာအဲဘဝမျိုးဆိုတာပါတာတွေပါအကုန်တတ်သဖြင့်ဒကာဓမ္မတို့ဒီဖြစ်ပြဲမြောင်ကြီးဖြစ်ပြဲမောင်ကြီးဖြစ်ပြဲဆုံးအောင်ကြည့်ရရင်လည်းပြန်နေတယ်ပဲလေးပါးတကားပိတ်ပြီးကလာနိဗ္ဗာန်ကိုကိုယ်ရင်မြင်လာနိဗ္ဗာန်ဆိုတာရှားမှုဒါတွေကိုမရှိတာမြင်လာတာအော်ကိုယ်တည်တည်ဖြင့်ဆုံးဖို့ဆိုတာကိုယ့်အကူမြင်လာရှင်းမလားကဲယနေ့ဒီရင်တော့ကြပါ